နေ့စဉ်မြတ်စွာဘုရားကမာဘိခဝေပမာဒဋ္ဌမမေ့ကြနဲ့ပြိနိဗ္ဗာန်သံဃာနည်းကြတော့ဟန္တတာနိဘိခွေအမတ္တယာမိဝဝေယဓမ္မသင်္ခါရအပမဒေနတမ္ပါဒေထအပမဒနဲ့ပြည့်စုံအောင်လုပ်ကြတော့အဲ့တော့အပမဒဆိုတဲ့မမေ့မလျော့မှုဆိုတာဘာကိုပြောတာတုံးလို့ဆိုတတိကိုပြောတာတတိနဲ့မကင်းမကွာနေတတ်ဖို့အဲ့တော့တတိဆိုတော့ပြောကြလိမ့်မယ်တပည့်တော်တို့အိမ်မှာနေတတိနဲ့နေတာပါကိုယ်အိမ်မှာဟုတ်လားမိခလုတ်ပိတ်ပြီးပြီလားဆိုတာလဲတတိနဲ့နေတယ်ထမင်းချက်ရပြီလားဆိုတာတတိအဲ့ဒီတတိတွေကိုပြောရလားလို့ဆိုလောကလူတွေကအဲ့ဒီတတိတော့ရှိနေကြတာပဲစားရမှာဆိုတာလဲတတိရှိတာပဲအိပ်ရမယ့်အချိန်လဲတတိရှိတာပဲဟိုကိစ္စဒီကိစ္စလုံးဝမှာဆိုတာတွေလဲတတိရှိနေတာအဲ့ဒီတတိမျိုးတွေကိုအပမဒလို့ပြောရလားလို့ဆိုတော့မဟုတ်ဘူးဒီစကားလုံးလေးကတာမန်မမေ့မလျော့တဲ့အဓိပ္ပာယ်မျိုးကိုဆိုလိုတာမဟုတ်ဘူးတဲ့ဒါကြောင့်မို့အပမဒရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့အခါမှာ तू ကအပမဒဆိုတာတဲ့ကုသိုလ်ကောင်းမှုပြုလုပ်ဖို့ရာအတွက်အမြဲတမ်းတတိရှိနေတာကုသိုလ်ကောင်းမှုကိုတလေးတစားလုပ်တာစင်ဆက်မပြတ်လုပ်တာရိုးရိုးသေးသေးလေးလေးစားစားလုပ်တာဆွဲဆွဲမြဲမြဲလုပ်တာအဲ့ဒါလို့လှုပ်စေတတ်တဲ့တတိကိုသာလဲအပမဒလို့ပြောတာတဲ့တာမန်မမေ့မလျော့တာကိုပြောတာမဟုတ်ဘူးလို့ဆိုတော့ဒီအပမဒဆိုတဲ့တရားဟာတာမန်တတိလို့မဟုတ်ဘုန်းကြီးတို့တဏ္ဍာမှာဖြစ်ဖို့ရအမတမခဲရင်တယ်လို့ပြောရလူတွေကတတိကောင်းတယ်လို့ပြောပြီးမဲ့လို့လိုအပ်တဲ့တတိကောင်းတာမဟုတ်ဘူးတနေ့သာကုံသွားရောကုသိုလ်စိတ်တစ်ခါမှမဖြစ်လိုက်တဲ့လူတွေအများကြီးရှိတယ်ပေါ့ကုသိုလ်ဆိုတာတတိပြုတတ်မှဖြစ်လို့ရတာဟုတ်အနိုးဆိုဖြစ်ဖို့ရမရှိဘူးပေါ့တတိဟာတကယ်တော့လေရှားပါပစ္စည်းလေ့ကျင့်မွေးမြူထားခြင်းမရှိဘူးဆိုလို့ရှိရင်သူ့ဘာသူပေါ်လာမဲ့သဘောမဟုတ်ဘူးပေါ့အဲ့တော့တမန်အပြင်လူတွေကတော့ပြောတာတတိနဲ့ဒီလိုပြောကြတယ်အဲ့ဒါလို့တမန်တတိတွေကိုဒီနေရာမှာမဆိုလိုပဲနဲ့အပမဒဆိုတဲ့မမေ့မလျော့တဲ့တတိဆိုတာဆွဲဆွဲမြဲမြဲလေ့ကျင့်ထားတဲ့တတိမို့လေ့ကျင့်ရမယ့်နေရာတွေကိုလည်းမြတ်စွာဘုရားကတတိပဋ္ဌာန်တရား၄ပါးဆိုပြီးတော့ဟောကြားထားတာရှိတယ်လေကာယဆိုတဲ့အာယုံဝေဒနာဆိုတဲ့အာယုံစိတ်ဓာတ်ဆိုတဲ့အာယုံဓမ္မဆိုတဲ့အာယုံအဲ့ဒီအာယုံ၄မျိုးတည်းကမိမိတဏ္ဍာမှာလွယ်ကူရာအစဉ်ပြေရာအာယုံတစ်ခုနဲ့ကိုယ်တတိကိုကိုလေ့ကျင့်မှုမြဲတမ်းစင်စစ်မပြတ်တတိရှိအောင်ကြိုးစားဖို့လေ့ကျင့်ပေးမှရတဲ့တတိမျိုးအဲ့ဒါကြောင့်မလို့ကုသိုလ်ဖြစ်အောင်လည်းပဲတတိဆောင်မှုအမတန်မှအရေးကြီးတာဟောဒီတတိတရားရှိမှကုသိုလ်ဆိုတာလုပ်ဖြစ်တယ်တဲ့အနုမို့ဆိုရင်ကုသိုလ်ဆိုတာမလုပ်ဖြစ်ဘူးအဲ့တော့ဒီအပမဒဆိုတဲ့တတိတရားဟာဘာကြောင့်ကြီးကျယ်မြင့်မြတ်နေရတယ်လဲလို့ဆိုရင်ကုသိုလ်ဖြစ်တာတွေမှန်သမျှသူ့ရဲ့လှုပ်ဆောင်မှုကြောင့်ပဲအလုံးဟာကုသိုလ်ပြုဖို့ရမမေ့သည့်အတွက်ကြောင့်ကုသိုလ်လုံးမိကြတာလူတိုင်းကုသိုလ်လုံးမိတာဟာအပမဒဆိုတဲ့တတိလေးဝင်လာတဲ့အချိန်လေးမှာလုံးမိကြတာလို့ဒါကြောင့်မို့သူ့ကိုကာရပကအပမဒကုသိုလ်တရားကိုလှုပ်စေတတ်လို့ဒီအပမဒဆိုတဲ့တရားကုသိုလ်တရားကိုလှုပ်စေတတ်သည့်အတွက်ကြောင့်အလုံးပေါ်မှာလွှမ်းမိုးကြီးစိုးထားတယ်လို့ဒီလိုပြောတဲ့သဘောအဲ့တော့အပမဒနဲ့ပတ်သက်ပြီးမြတ်စွာဘုရားကဓမ္မပဒမှာဆိုရင်အပမဒောအမတပဒံပမာဒောမစ္ဆုနောပဒံဆိုပြီးဟောတာနိဗ္ဗာန်ရခြင်းအပမဒရှိရအပမဒဟာနိဗ္ဗာန်ကိုရောက်စေတဲ့တရားလို့အတိလင်းဟောထားတယ်ပမာဒောမစ္ဆုနောပဒံဆိုလိုတာကအဲ့ဒီမှာအမတနဲ့မစ္ဆုနှစ်ခုရှင်တွဲပြီးတော့ပြောထားတာဘုန်းကြီးတို့တွေရဲ့ဘဝတွေဟာတေချာစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်မသေးတာမှမဟုတ်တာအလုံးဟာသေဆုံးခြင်းဖြင့်အဆုံးသတ်နေကြသေဆုံးခြင်းမှာအဆုံးသတ်နေတယ်ဆိုထပ်တလဲလဲသေဆုံးခြင်းမှာအဆုံးသတ်နေရတော့ဒီသုံးဆုံးခြင်းဆိုတဲ့
အဆုံးသတ်ကြီးကိုရှောင်ရှားပြီးတော့ဘယ်တော့မှမသေးရတဲ့အနေအထားမျိုးဟာအမြဲတမ်းထူးခြားတဲ့အနေအထားမျိုးတစ်ခုဖြစ်တယ်။ဒါကြောင့်မလို့အမတဆိုတဲ့အသုံးအနှုန်းဟာမသေးရာနိဗ္ဗာန်လို့အဓိပ္ပာယ်ပြောတာ။ဘာလို့မသေးတာတော့ဆိုမမွေးတော့မသေးဘူးပေါ့။မွေးလာလို့ရှိရင်ဆိုလိုတာကဖြစ်လာရင်ပြတ်မှာပဲသေချာတယ်။အဖြစ်မရှိအောင်ကသူ့ဘာသူနေလို့မရဘူး။ तू ကအကြောင်းရှိနေရင်ဖြစ်နေတာ။ဆိုလိုတာကဖြစ်စေတဲ့အကြောင်းတရားတွေကိုဖယ်ရှားပစ်ဖို့လိုအပ်တယ်။အဲ့ဒီဖြစ်စေတဲ့အကြောင်းတရားတွေကိုဖယ်ရှားပစ်နိုင်တာဟာအပမာဒဆိုတဲ့တတိထားမှဒီအကြောင်းတွေကြောင့်တို့ဖြစ်နေတာပါလားလို့ဆိုတာအသိဉာဏ်ကသိနိုင်တယ်။သဘောမှာအပမာဒဆိုတာတတိကမှအာယုံကိုယူမပေးဘူးဆိုလို့ရှိရင်အသိဉာဏ်ဆိုတာဘယ်လိုမှမဖြစ်နိုင်မြတ်စွာဘုရားသာသနာတော်မှာပညာကအရေးကြီးဆုံးပဲအသိပညာဟာအရေးကြီးဆုံးပဲလို့ဒီလိုဆိုတာဒါမို့မဂ္ဂင်၈ပါးမှာတမ္မာဒိဋ္ဌိဆိုတာကိုရှေ့တန်းတင်ပြီးတော့ဟောမှန်ကန်စွာမြင်ခြင်းဆိုတာဉာဏ်ကိုပြောတာအဲ့တော့ဒီဉာဏ်အရေးကြီးတယ်ဆိုတော့ဒီဉာဏ်ဖြစ်ဖို့ကြတော့ဘယ်သူကအရေးကြီးတုံးဆိုအပမာဒခေါ်တဲ့တတိအရေးကြီးတယ်အပမာဒဆိုတဲ့တတိမှမရှိလို့ရှိရင်ဉာဏ်မဖြစ်ဘူးတဲ့ဒီလိုဆိုလိုတာအဲ့တော့ပညာဆိုဒီမှာတတိကင်းတဲ့ပညာဆိုတာမရှိဘူးလို့စာပေကျမ်းဂန်မှာဒီလိုတိုက်ရိုက်တောင်ဆိုထားတယ်နာဟိတတိဝိရိဟိတာပညာနာမအဋ္ဌိတတိဝိရိဟိတာဆိုတာတတိကင်းမဲ့တဲ့တတိမပါတဲ့ပညာနာမအသိပညာဆိုတာနတ္ထိမရှိအဲ့တော့ဒီပညာလူတွေပြောတဲ့လောကီပညာမျိုးကိုပြောတာမဟုတ်ဘူးသဘာဝတရားတွေရဲ့အစစ်မှန်ကိုပိုင်ပိုင်နိုင်နိုင်သိတဲ့အသိပညာမျိုးဓမ္မပညာမျိုးကိုဆိုလိုတယ်အဲ့ဒီအမှန်တရားကိုသိရှိနိုင်တဲ့ဓမ္မပညာမျိုးဟာတတိရှိမှပဲသိနိုင်တယ်တတိကအာယုံကိုယူပေးရတယ်ယူပေးမှပညာကသိတယ်ဒီလိုဆိုလို့ပညာနဲ့တတိဟာတွဲဖက်ပြီးတော့လှုပ်လို့အဲ့တော့ပညာအလုံးလုံးလို့ရအောင်တတိကလမ်းခင်းပေးရတယ်တတိမှလမ်းခင်းမပေးလို့ရှိရင်ပညာကဘာမှမလုပ်နိုင်စွမ်းအင်တတိမရှိဘူးဥပမာရှင်းအောင်သဘောကျအောင်ကြည့်မယ်ဆိုလို့ရှိရင်မြင်ချင်းကိစ္စကိုပြီးတဲ့မျက်လုံးဟာဆိုပါစို့စာအုပ်ဖတ်ချင်တယ်စာအုပ်လေးတော့ဖတ်ချင်တယ်ဆိုလို့ရှိရင်မျက်စိကစာအုပ်ကိုမဖွင့်နိုင်ဘူးဖွင့်ပေးတာလက်ကဖွင့်ပေးရတာအဲ့တော့လက်မပါဘူးဆိုလို့ရှိရင်မျက်စိကလည်းဘယ်လိုမှမလုပ်နိုင်ဘူးအဲ့တော့လက်ကဖွင့်ပေးမှမျက်စိကကြည့်လို့ရအဲ့ဒါလိုပဲတတိဆိုတဲ့လက်ကဖွင့်ပေးမှပညာဆိုတဲ့မျက်လုံးကကြည့်လို့ရတယ်ပေါ့သူတို့နှစ်ခုอ่ะဒီလိုဆက်ဆက်နေဒါကြောင့်မို့လို့ပညာအရေးကြီးတယ်ဆိုရင်ပညာတဲ့ပုဂ္ဂိုလ်အရေးကြီးတာကတတိဖြစ်နေတယ်ဒါကြောင့်မို့လို့အပမာဒောအမတပဒံသိနေတာဘာကြောင့်လဲတတ္တဝါတွေတန်တရားထဲမှာဘာကြောင့်အထက်တလဲလဲသိရသလဲလို့ဆိုတာအကြောင်းတရားတွေရှိနေလို့မွေးဖွားခြင်းရဲ့အကြောင်းတရားတွေရှိနေလို့မွေးဖွားခြင်းအကြောင်းတရားဆိုတာကိုသိအောင်ရှေ့ဆောင်လမ်းပြတာကတတိသိတာကပညာအဲ့ဒါလို့တတိကလမ်းပြလို့ပညာကသိတဲ့အခါမှာအဲ့ဒီတရားကိုဖယ်ရှားနိုင်တော့အကြောင်းတရားကိုတတ်လိုက်တဲ့အခါအကျိုးတရားရပ်သွားတယ်အဲ့ဒါကြောင့်မို့လို့အမတနိဗ္ဗာန်ဆိုတာအကြောင်းတရားတွေရပ်ဆိုင်သွားလို့မဖြစ်တော့သည့်အတွက်ကြောင့်ပျက်စီးခြင်းတည်ဆုံးခြင်းဆိုတာမရှိဘူးအဲ့ဒီလိုဖြစ်အောင်တတိကစွမ်းဆောင်ပေးတာဖြစ်သောကြောင့်အပမာဒောအမတပဒံလို့အပမာဒဆိုတဲ့တရားဟာနိဗ္ဗာန်ရခြင်းရဲ့အကြောင်းတရားပဲပမာဒောမစ္ဆုနောပဒံမိမိလျောရောက်နေမယ်ဆိုရင်တန်တရားထဲမှာမဆုံးနိုင်တဲ့သိခြင်းတရားနဲ့ရင်ဆိုင်ကြရမယ်လို့ဒီလိုမြတ်စွာဘုရားကဟောထားတာဟုတ်ဒါကြောင့်မို့လို့ဒီပမာဒလက်ကင်ထားအပမာဒဆိုတာကိုလက်ကင်ထားမှအပမတ္တမမေ့မလျော့သူဖြစ်ပြီးတော့ပမာဒဆိုတဲ့တတိကင်းပေါ့မေ့လျော့နေတဲ့ပုဂ္ဂိုလ်တွေတန်တရားထဲမှာရှိကြပြီးတော့
တန်ရာထဲမှာတဝဲလဲလဲနဲ့ဒုက္ခရောက်ကြရတယ်အထက်ကရာဆရာကြီးကမေးလျောသူဆိုတာနဲ့ပတ်သက်ပြီးဘယ်လိုကြည့်အောင်ပြောထားတော့ဆိုရင်ပမတ္တတသနာမသတ္တာရောအပါယာတကခေဟသရိတာသူပြောလိုက်တဲ့စကားပမတ္တတမေးလျောတဲ့ပုဂ္ဂိုလ်အဖို့သတ္တာရောအပါယာငရဲတိရိစ္ဆာန်ပြိတ္တာအတူရကယ်လို့ဆိုတဲ့အပယ်လေးပုံတို့ဟာတကခေဟသရိတာကိုယ်အိမ်နဲ့အလားတူချတယ်လို့ဒီလိုဆိုတာဒါလည်းစဉ်းစားစရာအလွန်ကောင်းတဲ့စကားတစ်ခုပဲအပယ်လေးပုံဟာမေးလျောသူအတွက်တော့သူ့အိမ်လိုပဲလို့ဒီလိုပြောတဲ့အဓိပ္ပာယ်ကဘာတော့ဆိုလို့ရှိရင်လူတွေကကိုယ့်အိမ်မှာကိုယ်နေတာများတယ်လေဘလောက်ခရီးသွားသွားအချိန်တန်အိမ်ပြန်လာတာကြီးပဲပေါ့အဲ့ဒါလိုပဲမေးလျောနေတဲ့ပုဂ္ဂိုလ်ဟာတန်ရာထဲမှာခရီးသွားနေတဲ့အချိန်တန်ရင်ပြန်ရောက်လာတဲ့နေရာဟာမေးလျောမယ်ဆိုရင်ပြန်ရောက်လာတဲ့နေရာဒီအပယ်လေးပုံသာဖြစ်တယ်ငရဲဘုံခဏခဏရောက်တယ်တိရိစ္ဆာန်ဘုံခဏခဏရောက်တယ်ပြိတ္တာဘုံခဏခဏရောက်တယ်အတုရကယ်ဘုံခဏခဏရောက်တယ်တော့မေးလျောနေတဲ့ပုဂ္ဂိုလ်တွေဟာဒီဘုံကနေပြီးတော့အဝေးခွာသွားနိုင်ခြင်းဟာမစွမ်းနိုင်ကြဒါဖြင့်ဘာဖြစ်လို့မေးလျောသူဟာအပယ်လေးပုံနဲ့မကွဲမကွာဖြစ်နေရတယ်လဲလို့ဆိုမေးလျောတယ်ဆိုကြတဲ့ကသူကကုသိုလ်မှမလုပ်တော့တာမေးလျောတယ်ဆိုတာကုသိုလ်ဘက်ကမေ့ထားတာကိုပြောတာပေါ့အဲ့တော့လောကမှာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာကုသိုလ်နဲ့အကုသိုလ်ဒီနှမျိုးပဲရှိတယ်ကုသိုလ်နဲ့အကုသိုလ်ဒီနှမျိုးဟာသဘာဝအားဖြင့်လူတွေရဲ့တဏ္ဍာမှာအကြောင်းကြောင့်ဖြစ်လာကြတဲ့သဘာဝတရားနှစ်ခုကုသိုလ်တွေကဘာကြောင့်ဖြစ်တာတုံးဆိုယောနိသောမနတိကာရလို့ဆိုတဲ့မြင်တဲ့အာယုံကြားတဲ့အာယုံစတဲ့အာယုံတွေပေါ်မှာမှန်မှန်ကန်ကန်နှလုံးသွင်းနိုင်လို့ရှိရင်ထိုအာယုံနဲ့ဆက်ဆက်ပြီးကုသိုလ်စိတ်ပဲဖြစ်တယ်တဲ့မှန်မှန်ကန်ကန်နှလုံးမသွင်းနိုင်ဘူးအာယောနိသောမနတိကာရမသိမတဲ့နှလုံးသွင်းမိပြီဆိုလို့ရှိရင်တော့ထိုမြင်ကြားအာယုန်နေနဲ့ဆက်ဆက်ပြီးတော့အကုသိုလ်တွေပဲဖြစ်ကြတယ်လို့အဲ့တော့လောကမှာတတ္တဝါတွေရဲ့တဏ္ဍာမှာကုသိုလ်ဖြစ်မှုနဲ့အကုသိုလ်ဖြစ်မှုဟာဘယ်ဟာကများတယ်လဲဆိုရင်အကုသိုလ်ဖြစ်မှုတွေကများကုသိုလ်ဖြစ်တာအလွန်တရာမှနည်းတယ်ကုသိုလ်ဖြစ်ဖို့ဆိုတာအမှန်တမ်းခက်တယ်ဘာဖြစ်လို့ခက်တုံးဆိုယောနိသောမနတိကာရနှလုံးသွင်းမှန်ကန်ဖို့အရေးကြီးလို့ပဲအဲ့ဒီနှလုံးသွင်းမှန်ကန်မှုဆိုတာဘယ်လိုနဲ့မှရနိုင်တာတုံးဆိုနှလုံးသွင်းမှန်ကန်မှုဟာသူတော်ကောင်းနဲ့လည်းတွေ့ဖို့လိုအပ်တယ်သူတော်ကောင်းတရားကိုကြားနာဖို့လည်းလိုအပ်တယ်အဲ့ဒီကြတော့မှစဉ်းစားတတ်တာအနုဆိုရင်နှလုံးမသွင်းတတ်ဘူးမစဉ်းစားတတ်ဘူးမစဉ်းစားတတ်သည့်အတွက်ကြောင့်ကိုတွေးသမျှတွေအကုသိုလ်နဲ့ပတ်သက်တဲ့အတွေးတွေကြီးပဲဖြစ်လာတယ်အပြစ်မကင်းတဲ့အတွေးတွေကြီးပဲတွေးပြီးတော့ခုတ္တဏမှာဖြစ်သမျှတွေဟာအကုသိုလ်စိတ်တွေကြီးပဲများပြီးတော့နောက်ဆုံးဟာအပေပုံမှာပဲအဖြစ်များရတယ်ဆိုတာအကုသိုလ်တွေအဖြစ်များလို့ဒီလိုပြောတာနော်တချို့တလေသူတော်ကောင်းနဲ့ပေါင်းမိပြီးသူတော်ကောင်းတရားကြားနာမိတဲ့ပုဂ္ဂိုလ်တွေကြတော့စိတ်ထားတတ်သွားနှလုံးသွင်းတတ်တယ်ကုသိုလ်တွေအကုသိုလ်တွေနားလည်လာတယ်နားလည်ပြီးတော့ဘယ်လိုနှလုံးသွင်းရမလဲဆိုတာသိလာတဲ့အတွက်ကြောင့်အကုသိုလ်ဆိုတာမဖြစ်ဘဲနဲ့ကုသိုလ်ဆိုတာဖြစ်လာအဲ့တော့ကုသိုလ်ဖြစ်ဖို့ဆိုတာအမှန်တမ်းအခွင့်အရေးနည်းတယ်လို့ဒီလိုပြောအောင်ကျိုးကြောင့်ညီညွတ်ဖို့အလွန်မှခဲယဉ်းတာဒါကြောင့်မို့ဒီယောနိသောမနတိကာရအာယောနိသောမနတိကာရဒီနှစ်ခုဟာလေ့ကျင့်ရမယ့်အရာနှစ်ခုပဲယောနိသောမနတိကာရဆိုတာ wise attention ပဲအသိပညာနဲ့ဆင်ခြင်စဉ်းစားတတ်မှုမှန်ကန်တဲ့နှလုံးသွင်းယောနိသောဆိုတာမှန်ကန်တဲ့နည်းနဲ့နှလုံးသွင်းတာပြောရမယ်ဆိုလို့ရှိရင်ယောနိသောမနတိကာရဆိုတာကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်ဖို့နှလုံးသွင်းမှယောနိသောမနတိကာရဖြစ်တယ်ဥပမာမဲ့အာယုန်လေးတစ်ခုတွေ့တဲ့အခါမှာနှလုံးသွင်းမှုကိုကြည့်ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်တယောက်ကို
မျက်စိနဲ့မြင်လိုက်ပြီဆိုတဲ့အခါမှာမမတ်မကန်နှလုံးသွင်းလို့ရှိရင်ဘာတွေဖြစ်လာလို့ဆိုဒေါသတွေဖြစ်လာဒေါသတွေဖြစ်လာမတည့်တဲ့လူနဲ့တွေးလိုက်တာနဲ့ဒေါသတွေဖြစ်လာအဲ့ဒါဘာလို့ဒေါသဖြစ်လဲဆိုရင်အာရဏိတောမနတိကာရဘာတွေတွေးမိတော့ဆိုလို့ရှိရင်တစ်ချိန်တုန်းကသူနဲ့အစင်မပြေခဲ့တာတွေဟာခေါင်းထဲမှာတတိကြီးပေါ်လာပြီးတော့ဒေါသတွေဖြစ်တာပဲပေါ့ဟောအဲ့ဒီပုဂ္ဂိုလ်ကိုပဲယောနိတောမနတိကာရနဲ့စဉ်းစားလိုက်မယ်ဆိုလို့ရှိရင်အိုးသူ့ကိုဒေါသဖြစ်နေလို့လဲဘာကြိုးထူးမှလဲသူလည်းသူကံနဲ့သူပဲငါလည်းငါကံနဲ့ငါပဲငါတဏ္ဍမှာအကုသိုလ်ဖြစ်ရင်မသိဘူးအကုသိုလ်ဖြစ်ရင်ငါပဲဒုက္ခရောက်မှာပဲဒီလိုတွေးလိုက်လို့ရှိရင်အကုသိုလ်ဆိုမလာတော့ဒါလက်တွေ့ကျင့်သုံးတာလို့ခေါ်တယ်ဆိုလိုတာကဒီလိုတွေးရင်အကုသိုလ်ဟိုလိုတွေးရင်အကုသိုလ်မဖြစ်ဘူးပေါ့ဒါကြောင့်မို့တွေးပုံတွေးနည်းဟာမျိုးမျိုးရှိတယ်ပေါ့မြင်ပုံမြင်နည်းဟာမျိုးမျိုးရှိတယ်အကုသိုလ်ဖြစ်မဲ့အမြင်နဲ့မတွေးနဲ့ဆိုလိုတာကလူတယောက်ကိုတွေးပြီဆိုတဲ့အခါကျတော့အပြစ်မြင်နဲ့အမြင်မျိုးနဲ့မတွေးနဲ့ဟောမေတ္တာသက်ဝင်ပြီးတော့မြင်တဲ့အမြင်မျိုးနဲ့တွေးဖို့လိုအပ်တယ်အဲ့ဒါလို့မတွေးဘူးဆိုလို့ရှိရင်တော့အကုသိုလ်ကဝင်လာမှာပဲပေါ့တချို့လမ်းသွားရင်ပဲအလို့လျောက်တလန်းတော့အကုသိုလ်တွေဖြစ်သွားတဲ့လူတွေလည်းအများကြီးပဲလေကုသိုလ်ဖြစ်တဲ့လူလည်းရှိတယ်အကုသိုလ်ဖြစ်တဲ့လူလည်းရှိတယ်ကားမောင်းသွားရင်တောင်မှပဲအကုသိုလ်ဖြစ်တဲ့လူတွေအများကြီးကိုရှိကကြော်တက်သွားတာတို့ဟုတ်လားကိုရှိကဖြတ်သွားတာတို့ဆိုလို့ရှိရင်အကုသိုလ်တွေဖြစ်ကြတယ်အဲ့တော့ကုသိုလ်ဖြစ်အောင်ဘယ်လိုစဉ်းစားရမှာတော့ဆိုအဲ့ဒါတွေကိုနှလုံးမသွင်းမဲ့နဲ့နေတာလည်းပဲကုသိုလ်ဖြစ်နိုင်တယ်နောက်တနည်းကတော့သိခံခြင်းခွင့်လွှတ်ခြင်းဆိုတာလည်းပဲကုသိုလ်ဖြစ်စေနိုင်တဲ့အရာတစ်ခုပဲပေါ့နောက်တစ်ခုကတော့အပြစ်ဆိုတာကိုမရှုပဲနဲ့အဲ့ဒီကိစ္စတွေကိုမစင်ញင်မစင်စားပဲနဲ့ကိုယ်မှနှလုံးသွင်းတရားလေးတစ်ခုနဲ့ပဲသွားနေလို့ရှိရင်လည်းပဲအပြစ်ဆိုတာမဖြစ်နိုင်ဘူးပေါ့အဲ့တော့အကုသိုလ်ဆိုတာဟာမသိမတဲ့နှလုံးသွင်းမှဖြစ်တာဖြစ်တယ်မရိယာဆရာတော်ကြီးနှလုံးသွင်းနှလုံးပေါ့မရိယာဆရာတော်ဆိုတာမင်းတို့မင်းလက်ထက်ကသိခံစိတ်အလွန်များတယ်လို့ပြောတယ်ဘယ်ပဲဖြစ်ဖြစ်ဆရာတော်ကြီးကအကောင်းဘက်ကကြည့်ပြီးတော့နှလုံးသွင်းတတ်တာသမင်းပြောလေးချက်ကတ်လို့ရှင်လဲဟေးဝါရတာတက်တာလားပေါ့ဒီကနေ့မာလေးချက်တွေးလို့ရှင်လဲတောင်းစားရတာပေါ့လို့ဒီလိုတွေးတယ်စားငံလို့ရှင်လဲအစာကြေးတာပေါ့စားငံလို့ရှင်လဲအစာကြေးတာပေါ့စားပေါ်လို့ရှင်လဲပဲရင်ငတ်တက်တာပေါ့ဒီလိုပဲတွေးတယ်အဲ့တော့အကောင်းဘက်ကနေလှည့်တွေးလို့ရှင်ကိုယ်မှာအကုသိုလ်ဆံမဖြစ်တော့ဘူးအဲ့ဒါမျိုးကိုဆိုလိုတာယောနိသောမနတိကာရလို့ဆိုတာအဲ့တော့ယောနိသောမနတိကာရမှာမရှိဘူးဆိုလို့ရှိရင်အကုသိုလ်ဆိုတာဖြစ်လာနိုင်ဒါကြောင့်မို့လို့မမေ့မလျော့ဘူးဆိုတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်တတိထားပြီးတော့ကိုယ်စိတ်ထဲမှာကုသိုလ်ဖြစ်တာလားအကုသိုလ်ဖြစ်တာလားဆိုတာအမြဲတမ်းအကဲခတ်ပြီးတော့ဆန်းစစ်တဲ့နေပေါ့အကုသိုလ်ဖြစ်တာကိုသိတာနဲ့တပြိုင်နက်ရှေ့ဆက်မဖြစ်အောင်ဟန်တာဖို့လိုအပ်တယ်အဲ့ဒါလို့အကုသိုလ်ဖြစ်တာကိုသိမှကြိုးစားခြင်း၄မျိုးထဲမှာသမ္မပဒံတရား၄ပါးဆိုတာအလုံးသိကြအကုသိုလ်တတိနဲ့ကုသိုလ်လားအကုသိုလ်လားဆင်ញင်စဉ်းစားနေတဲ့တတိထားနေတဲ့အချိန်မှာအကုသိုလ်ဖြစ်လာပြီဆိုလို့ရှိရင်ထိုအကုသိုလ်မဖြစ်ရအောင်ကြိုတင်ပြီးတော့တတိကဟန်တာတယ်ဖြစ်လာပြီဆိုလို့ရှိရင်လည်းဖယ်ရှားဖို့ကြိုးစားတယ်ကုသိုလ်မဖြစ်သေးဘူးဆိုရင်ဖြစ်အောင်လုပ်တယ်ဖြစ်ပြီးသားကုသိုလ်တွေတိုးပွားလာအောင်လုပ်တယ်လို့ဒီလိုကြိုးစားအဲ့ဒါကိုပဲသမ္မာဝါယာမမဂ္ဂင်၈ပါးမှန်ကန်စွာကြိုးစားအထောက်မှုလို့ဒီလိုဆိုလိုတာအဲ့ဒါကြောင့်မို့လို့ကြိုးပမ်းအထောက်မှုလုပ်တိုင်းဟာကြိုးပမ်းအထောက်မှုကိုအကူအညီပေးတာဘယ်သူကအကူအညီပေးတော့ဆိုတတိကအကူအညီပေးတယ်ဒါမို့သမ္မာဝါယာမပြီးတော့သမ္မာတတိဆိုတာအနိကမြတ်စွာဘုရားထည့်ပေးထားတာနော်ဒါကြောင့်မို့လို့အပမာဒဆိုတဲ့တတိတရားဟာမဂ္ဂင်၈ပါးထဲမှာလည်းပဲအရေးပါတဲ့အခန်းကဏ္ဍမှာရှိတယ်နိဗ္ဗာန်ရဖို့အတွက်လည်းအရေးပါတဲ့အခန်းကဏ္ဍနောက်ဆုံးကုသိုလ်ဖြစ်ဖို့တမ္မာအပြင်ကုသိုလ်ဖြစ်ဖို့အတွက်လည်းပဲအင်မတန်မှအရေးပါတယ်တဲ့
အကယ်၍တတိတရားမရှိဘူးတတိလက်လွတ်ဖြစ်နေပြီဆိုရင်ဒီနေရာမှာတတိလက်လွတ်ဆိုတာတဏိတာကုံသွားတော့လေကိုယ်တဏ္ဍာမှာကုသိုလ်ဆိုတာတစ်ခါမှမဖြစ်လိုက်ဘူးတနေ့လုံးနေတာတောင်မှပဲကုသိုလ်စိတ်တစ်စိမ့်မှမဖြစ်ဘူးဆိုလို့ရှိရင်ဒါဒီနေ့အတွက်ကတော့တက်တဲ့အကျိုးမဲ့ဖြစ်တဲ့နေ့တစ်နေ့လို့လည်းလို့ပြောရမှာပဲဒါကြောင့်မို့လို့ဘဝမှာနေမယ်ဆိုလို့ရှိရင်တတိမကွာအတိပညာနဲ့နေထိုင်ဖို့ရအမတ္တမအရေးကြီးတယ်မဟာတတိပ္ပဏသုံးပါဆိုရင်မြတ်စွာဘုရားကတတိတံပစဉ္ညဆိုတာကိုတွဲဖက်ပြီးတော့ဟောထားတယ်တတိဆိုတာအာယုံပေါ်မှာအမှတ်ရနေမှုနဲ့တံပစဉ္ညဆိုတာဆင်ញင်တုံတရားပဲတတိထားမှုနဲ့ဆင်ញင်တုံတရားဟာအမတ္တမအရေးကြီးတယ်တဲ့ဘုရားဘာသာဝင်သူတော်စင်တို့နေ့စဉ်ဘဝမှာလေ့ကျင့်ရမှာကတော့တတိနဲ့တံပစဉ္ညကိုလေ့ကျင့်ပေးရမှာအဲ့ဒီနီးစနစ်ကိုတံပစဉ္ညပပဆိုပြီးတော့မြတ်စွာဘုရားကမဟာတတိပ္ပဏသုတ်မှာဟောထားတယ်ထို့သုတ်တန်တွေမှာလည်းဟောထားတယ်သုတ်တန်တစ်ခုမှာဆိုရင်မြတ်စွာဘုရားဘယ်လောက်ထိအောင်ဟောတော့ဆိုရင်တတောဘိက္ခွေတံပဇာနောကာလအာကင်ခေယဆိုလိုတာကတတိနဲ့ဆင်ញင်တုံတရားနဲ့မင်းတို့သိမဲ့အချိန်ကိုစောင့်ညာလို့ဒီလိုပြောထားတာနော်အဲ့ဒါနဲ့စောင့်ဖို့လိုအပ်တယ်ပေါ့ဘာလို့လဲဆိုတော့လူဆိုတာတနေ့ကျတော့ဘဝတစ်ခုအဆုံးသတ်မှာပဲအဲ့ဒါလို့ဘဝတစ်ခုအဆုံးမသတ်ခင်ဘာနဲ့နေရမလဲလို့ဆိုရင်တတိနဲ့တံပစဉ္ညနဲ့နေရမယ်အဲ့လိုတတိနဲ့မှမနေနိုင်ဘူးတတိတံပစဉ္ညလက်လွတ်နေတယ်ဆိုရင်ဒါမေးလျော့သူလို့ခေါ်တာပဲအဲ့ဒါကြောင့်မလို့မေးလျော့သူမဖြစ်ရလေအောင်ဘုန်းကြီးတို့တွေဟာတတိတံပစဉ္ညကိုလေ့ကျင့်ရမယ်သူ့ဘာသူအလိုလျောက်တတိကောင်းလာသူဆိုတာမဖြစ်နိုင်ဘူးဒါကြောင့်မို့အာယုန်နဲ့လေ့ကျင့်ပုံကိုမြတ်စွာဘုရားကမဟာတတိပ္ပဏသုတ်မှာဟောထားတာလေဒီအဘိက္ကံတေပဋိက္ကံတေတမ္ပဇာနာကာရီဆိုတာတတိနဲ့ကိုယ်ခန္ဓာကိုယ်ရှေ့ရွှေ့တယ်နောက်ရွှေ့တယ်ရှေ့ရိမ့်တယ်နောက်ရိမ့်တယ်ဘယ်လိုပဲဖြစ်ဖြစ်ခန္ဓာကိုယ်လှုပ်ရှားမှုတွေနဲ့ပတ်သက်လာလို့ရှိရင်ဆင်ញင်တုံတရားနဲ့နေရမယ်တတိနဲ့တံပစဉ္ညနဲ့နေရမယ်လို့ဘာလို့တတိမကွာအသိပညာနဲ့လောက်ရမယ်လို့ဒါကလေ့ကျင့်ခံယူတဲ့နေရာမှာအဲ့ဒါလို့လောက်တယ်အဲ့တော့တရားဆိုတာလေ့ကျင့်ခံလောက်တာပဲပေါ့စိတ်ရဲ့လေ့ကျင့်ခံ mental exercise လောက်တာကိုဒါတရားထုတ်တယ်လို့ပြောတာပဲစိတ်ကိုလေ့ကျင့်ပေးဖို့အဲ့တော့စိတ်ကိုလေ့ကျင့်ပေးဖို့ရအတွက်မြတ်စွာဘုရားကသုတ်တန်တစ်ခုမှဆိုရင်ဘယ်လိုတတိပေးထားလဲဘယ်လိုဆုံးမထားလဲဆိုရင်ကထံပုတ္တမေရတိတိဝါဝိတိဝတ္တန္တိတနေ့တာကုံဆုံးလာတဲ့အခါမှာလူတိုင်းဟာပြန်ပြီးတော့ကိုယ့်ချက်ကပ်လုပ်ဖို့လိုတယ်ပေါ့ကိုယ့်စစ်ဆေးဖို့ပြန်လီသုံးသပ်ဖို့ကိုယ့်ပြန်လီသုံးသပ်ဖို့ဗဓမ္မအရေးကြီးတယ်နည်းနည်းမိုးတော့အလင်းရောက်လို့တနေ့တာလှုပ်ရှားပြီးညအိယာဝင်ပြီဆိုတဲ့အခါပြန်သုံးသပ်ချင်ဘယ်လိုနည်းနဲ့ဒီနေ့ငါဖို့ကုံဆုံးလာတာလဲဘာတွေနဲ့ငါကုံလာလဲလောကလူတွေကအယောင်းဝယ်လုပ်တဲ့လူတွေဟာဈေးကပြန်လာလို့ရှိရင်စည်ရင်တွက်ကြတယ်လေဒီနေ့ဘလောက်ရင်းတယ်ဘလောက်မြတ်တယ်ဒါတော့တွက်ကြတယ်ပေါ့သို့တော့ကုသိုလ်နဲ့အကုသိုလ်နဲ့ပတ်သက်ပြီးတော့အဲ့လိုစည်ရင်တွက်တဲ့လူပြန်ပြီးတော့စဉ်းစားတဲ့လူဆိုတာအမတမနယ်လိမ့်မယ်ပေါ့မြတ်စွာဘုရားကအဲ့ဒါကြောင့်မို့လို့ညာချမ်းရောက်လာတဲ့အခါမှာဆင်ញင်စဉ်းစားလိုက်ပါတဲ့တနေ့တာကိုငါဘယ်လိုကုံဆုံးလာတာလဲဆိုတာဆင်ញင်စဉ်းစားတဲ့နဲ့ဘာဖြစ်လို့တော့ဆိုရင်မစဉ်းစားရင်အခြေအနေမှန်ကိုမသိဘူးအခြေအနေမှန်မသိလို့ရှင်အဖြေမထုတ်နိုင်ဘူးပေါ့အခြေအနေမှန်သိမှအဖြေဆိုတာထုတ်လို့ရတာကိုယ့်မိခွန်းထုတ်လိုက်တယ်တနေ့တာမှာငါဘယ်လိုကုံဆုံးလာသလဲမနေ့ကစပြီးကိုယ့်ပြန်ကြည့်ဘယ်လိုကုံဆုံးလာလဲဆိုကုသိုလ်တွေနဲ့ကုံဆုံးလာလားအကုသိုလ်တွေနဲ့ကုံဆုံးလာလားဘယ်ຢာတွေကငါတဏ္ဍာမှာဖြစ်တာများသလဲလို့ဆိုတာဆင်ញင်စဉ်းစားလိုက်ပါအဲ့ဒါလို့ဆင်ញင်စဉ်းစားလိုက်လို့
အကုသိုလ်တွေကများနေတယ်ကုသိုလ်တွေကနည်းနေတယ်ကုသိုလ်ဖြစ်မှုတွေမရှိဘူးဆိုရင်အဲ့ဒီနေ့အတွက်ဟာဝမ်းနည်းဖွယ်နေ့တစ်နေ့ဖြစ်လာတာဒါကြောင့်မို့လို့ဒီနေ့မျိုးနောက်ထပ်မဖြစ်အောင်ကြိုးစားဖို့လိုအပ်တယ်ပေါ့အဲ့တော့ကုသိုလ်တွေအဖြစ်များအောင်ငါကြိုးစားမယ်လို့စိတ်ထဲမှာနှလုံးသွင်းပြီးတော့ကြိုးစားအထောက်ရမယ်သုတ္တန်နေမှာမြတ်စွာဘုရားဒီတိုင်းပဲဟောတယ်ဒါကိုယ့်ကိုယ်ဆင်ခြင်စဉ်းစားဖို့အဲ့ဒီမှာဆင်ခြင်စဉ်းစားဖို့စဉ်းစားနည်းနဲ့ပတ်သက်ပြီးတော့လေတခြားသုတ္တန်တစ်ခုမှဟောထားတာရှိသေးတယ်သူများစိတ်ကိုမသိကျင်နေပါစေတဲ့ကိုယ်စိတ်ကိုသိအောင်လုပ်ပါတဲ့ဟုတ်တယ်လောကလူတွေကစတ်စုကျင်တော့သူများစိတ်ပဲသိအောင်လုပ်ချင်တယ်ကိုယ်စိတ်ကြတော့ကိုသိတယ်လို့ထင်တာကိုအဲ့တော့မြတ်စွာဘုရားကကိုယ်စိတ်လေးကိုကိုသိအောင်လုပ်စမ်းပါတဲ့သူများစိတ်မသိကျင်နေပါစေကိုယ်စိတ်ကိုဘယ်လိုသိအောင်လုပ်ရမလဲလို့ဆိုရင်ငါစိတ်ထဲမှာကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာတဲ့ကာမိသန္တဆိုတဲ့တရားတွေရှိသလားဆိုတာစဉ်းစားကြည့်တဲ့မြင်เสียအာယုန်နှစ်သက်เสียအာယုန်မြင်လို့မျက်စိကမြင်ပြီးနှစ်သက်เสียအာယုန်ပေါ်မှာတတ်မဲ့တဲ့တဏှာရှိသလားအတန်ကြားပြီးတော့တတ်မဲ့တဲ့တဏှာရှိသလားအနံ့ရပြီးတော့တတ်မဲ့တဲ့တဏှာရှိသလားအရသာခံပြီးတော့တတ်မဲ့တာရှိသလားခန္ဓာကိုယ်ထိတွေ့နဲ့တတ်မဲ့တာရှိသလားကာမဂုဏ်အာယုန်တွေပေါ်မှာဒီလိုချင်နဲ့တတ်မဲ့တဲ့တဏှာဆန္ဒတွေရှိသလားဆိုတာစဉ်းစားကြည့်တဲ့ရှိတယ်ဆိုရင်ဘာလို့ဖယ်ဖို့ကြိုးစားပါတဲ့ဒါပြောတာနော်မရှိဘူးဆိုရင်ဘာလို့မရှိဘူးဆိုလို့ရှိရင်နောက်ထပ်လည်းမရှိအောင်တတိဆောင်ပြီးတော့ဝမ်းသာပြီးမရှိအောင်ကြိုးစားဖို့ပဲလိုအပ်တယ်ဟောနောက်တစ်ခုစဉ်းကျင်စဉ်းစားရမှာလူတွေဟာလောဘရှိရင်ဒေါသဆိုတာရှိလာတတ်တယ်ပေါ့ဘာဖြစ်လို့လဲဆိုရင်အလိုကြရင်လောဘလေအလိုမကြရင်ဒေါသဆိုတာလာတာပဲအဲ့ဒါကိုဗျာပါဒလို့ခေါ်တယ်ကိုမကြိုက်တဲ့အာယုန်တွေနဲ့တွေးတဲ့အခါမှာစိတ်ထဲမှာဆန့်ကျင်မှုကလေးပေါ်လာတာဟာဒေါသပဲဗျာပါဒပဲအဲ့ဒီဗျာပါဒရောငါတဏ္ဍာမှာရှိသလားစဉ်းရင်စဉ်းစားပြီးတော့ရှိရင်ဖယ်ရှားဖို့ကြိုးစားမရှိဘူးဆိုလို့ရှိရင်တော့ဘယ်တော့မှမရှိအောင်ဆက်လက်ပြီးတော့မရှိတဲ့အနေအထားတစ်ခုကိုကောင်းမွန်အောင်ထိမ့်သိမ်းဆောက်ရှောက်ဖို့ဝမ်းမြောက်ဖို့ထို့တူပဲကုသိုလ်စိတ်တွေနဲ့ပတ်သက်လာလို့ရှိရင်ငါစိတ်မှာတက်ကြွမှုရှိရလားဆိုတာစဉ်းစားတယ်ကုသိုလ်စိတ်တွေနဲ့ပတ်သက်လာပြီးတော့လူတွေမှာတက်ကြွမှုအားနည်းတတ်တယ်ကြည့်လေကမ္မဋ္ဌာန်းထိုင်ကြည့်လို့ရှိရင်စိတ်မပါဘူးကမ္မဋ္ဌာန်းထိုင်ဖို့စဉ်းစားလိုက်ရင်ဖျားရှိခိုးဖို့စဉ်းစားလိုက်ရင်စိတ်ထဲမှာမပါဘူးဆိုတာဌိနမိတ်တာရဲ့သဘောတွေပဲပေါ့ကုသိုလ်လုပ်ဖို့ဆိုတာစိတ်ကတွန့်သွားလို့ရှိရင်ဒါဌိနမိတ်တာရဲ့သဘောပဲပေါ့အဲ့ဒီဌိနမိတ်တာဆိုတဲ့စိတ်အားရော့ကြမှုတွေငါတဏ္ဍာမှာရှိသလားမရှိဘူးလားကုသိုလ်ရေးနဲ့ပတ်သက်ပြီးစဉ်းကျင်စဉ်းစားတဲ့ရှိရင်မရှိအောင်ကြိုးစားအထောက်အောင်ဝီရိယအားနဲ့တွန်းဖယ်ရမယ်နောက်တစ်ခုကတော့ဥဒိစ္စကောကုဆစိတ်ရဲ့မငြိမ်သက်မှုတွေပေါ့ဒီဥဒိစ္စဆိုတဲ့စိတ်လေမှုကောကုဆဆိုတဲ့စိတ်ပူပန်မှုတွေဒါတွေရှိလို့ရှိရင်စိတ်ဟာငြိမ်းချမ်းမှုမရှိဘူးအဲငြိမ်းချမ်းမှုမရှိတဲ့စိတ်တွေကိုယ်တဏ္ဍာမှာရှိနေသလားစိတ်ထဲမှာဒီသဘာဝတရားတွေရှိသလားဆိုတာအစဉ်စဉ်းစားရှိလို့ရှိရင်မရှိအောင်ကြိုးစားဖို့ဒီလိုဆိုလိုတာနောက်ဝိသိကိစ္စဆိုတာတန်တရားဘုရားတရားတန်ခါအကျင့်သိက္ခာတွေနဲ့ပတ်သက်လာတဲ့တရားဓမ္မနဲ့ပတ်သက်လာပြီးတော့ကိုယ်တဏ္ဍာမှာတွေးတောကြည့်လိုက်တဲ့အခါယုံမတန်တရားတွေရှိသလားမဆုံးဖြတ်နိုင်တဲ့ယုံမတန်တရားတွေရှိသလားတွေးဝေပြီးတော့နေတာတွေများရှိသလားလို့စဉ်းကျင်စဉ်းစားကြည့်ရှိတယ်ဆိုရင်မရှိအောင်ကြိုးစားတရားတွေဟာသူ့ဟာနဲ့သူအဖြေရှိတယ်အဲ့ဒီအဖြေတွေအတိုင်းလိုက်နာကျင့်သုံးဖို့လိုအပ်တယ်ဒါဖြင့်ဝိသိကိစ္စကိုဘယ်လိုဖြေရမှာတော့ဆိုဝိသိကိစ္စပျောက်အောင်တရားနာရတယ်အမှန်ကန်သိအောင်ကြိုးစားရတယ်အသိပညာတွေစီးပူးအထောက်ရတယ်ဒါဝိသိကိစ္စပျောက်အကြောင်းတရားနဲ့ပတ်သက်ပြီးဝိသိကိစ္စတွေတန်တရားတွေများလို့ရှင်ပရိစ္ဆေသမုပ္ပါဒ်ကိုဆင်ញင်စဉ်းစားလေ့လာခြင်းအားဖြင့်မှန်ကန်တဲ့အကြောင်းတရားတွေကိုသိရှိလာနိုင်တယ်ပေါ့အကြောင်းတရားတွေကိုမှန်မှန်ကန်ကန်သိလာရင်တန်တရားဆိုတာမရှိတော့ဘူးပေါ့ဒီလိုဆိုလိုတာဘုရားတရားတန်ခါနဲ့ပတ်သက်ပြီးတန်တရားရှိလာလို့ရှိရင်ဘုရားတရားတန်ခါနဲ့ပတ်သက်တဲ့လေးနဲ့တဲ့သဘာဝတရားတွေကိုဆင်ញင်စဉ်းစားဖို့အဲ့ဒီအသိပညာရှိလာတာနဲ့တပြိုင်နက်တန်တရားဆိုတာပျောက်ကင်းသွားနိုင်တယ်အဲ့ဒီလို
ဩဒိစ္စကုက္ကုဆဆိုတဲ့စိတ်ပူပန်မှုတွေရှိလာရင်ဘာနဲ့ငြိမ်းရမလဲဆိုရင်အာယုန်တစ်ခုတည်းပေါ်မှာစိတ်ကလေးကိုငြိမ်အောင်ထားတဲ့တမာတိစွမ်းအားတွေကိုယ်တဏ္ဍာမှာမြင့်လာအောင်လုပ်ပေးဖို့လိုအပ်တာပေါ့အဲ့ဒီလိုလှုပ်ခြင်းအပြင်စိတ်တည်ငြိမ်မှုတွေကိုရရှိလာထိနာမိတ်တာတွေဆိုတာကြတော့ဝီရိယစွမ်းအားတွေကိုယ်တဏ္ဍာမှာမြင့်ပေးဖို့လိုတယ်တဲ့ကာမိသန္တာဆိုတာကြတော့အတုပဘာဝနာတို့မမြဲတဲ့သဘောတရားတွေတို့ဆင်ញင်စဉ်းစားပေးခြင်းဖြင့်ကာမဂုဏ်အာယုန်စိတ်တွေကိုလျှော့ချလို့ရတယ်ပေါ့အဲ့ဒါလို့သူ့အဖြေလေးတွေနဲ့သူလှုပ်သွားနိုင်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ဘဝတာတနေ့တာအတွက်အခြေအနေတစ်ခုကိုသုံးသပ်ဆင်ញင်ပြီးတော့ကိုအဖြေထုတ်သွားမယ်ဆိုလို့ရှိရင်အဖြေမှန်တွေကိုသိပြီးတော့ကိုလိုရမယ့်လုပ်ငန်းကိုလည်းရှင်းရှင်းကြီးမြင်သွားနိုင်တယ်ဒါကြောင့်မို့တတိတံစင်ညာကိုလေ့ကျင့်ပါလို့မမေ့မလျော့သူဆိုရင်ဒီတတိဟာအမှန်တမ်းအရေးကြီးလို့မြတ်စွာဘုရားသခင်ကိုရောမြတ်ကမဂ္ဂင်၈ပါးထဲမှာတမ္မာတတိထိုတမ္မာတတိကိုချဲ့ပြီးတော့ဆောင်ရွက်ဖွယ်အာယုန်၄မျိုးနဲ့တတိပဋ္ဌာန်တရား၄ပါးဆိုပြီးတော့ဟောကြားပြီးလေ့ကျင့်ခန်းယူဖို့အတွက်မြတ်စွာဘုရားကအသေးစိတ်ဟောကြားခဲ့တာအဲ့ဒီအတိုင်းလေ့ကျင့်လိုက်မယ်ဆိုရင်တတိကောင်းမှုအဖြစ်ကိုရရှိလာအဲ့တော့မေးလျော့သူနဲ့မမေးလျော့သူဆိုတဲ့စံတတ်မှတ်ချက်တွေကအဆင့်ဆင့်ရှိတယ်လို့ဒီလိုအောက်မေ့မှတ်ရမေးလျော့သူဆိုတာအခြေခံအဆင့်နဲ့ပြောရမယ်မေးလျော့သူဆိုတာဘယ်လိုပုဂ္ဂိုလ်မျိုးတော့လို့ဆိုရင်ဘဝတစ်ခုရလာတယ်လူဘဝရလာပြီးတော့နေ့စဉ်နဲ့အမျှစာဝတ်နေရေးကိစ္စတွေကိုသာလုံးပန်းတယ်စာဝတ်နေရေးကိစ္စလုံးပန်းတဲ့အခါမှာတရားတဲ့ဤဖြစ်စေမတရားတဲ့ဤဖြစ်စေဤမျိုးစုံအသုံးချပြီးတော့စာဝတ်နေရေးပြည့်စုံမှုလုပ်ပြီးကုသိုလ်အကုသိုလ်ဒါတွေကိုမစင်စားပဲနဲ့ဒုစရိုက်လည်းလှုပ်ထားပဲကြုံသလိုလှုပ်ပြီးတော့ကုသိုလ်အကုသိုလ်လုံးဝမစင်စားပဲနဲ့စာဝတ်နေရေးကိုလုပ်နေတဲ့ပုဂ္ဂိုလ်ဟာဒါနံပါတ်1အခြေခံအဖြစ်မေးလျော့နေတဲ့ပုဂ္ဂိုလ်ဒုစရိုက်လုပ်ငန်းတွေနဲ့ပဲတနေ့တာအချိန်ကုန်သွားရင်ဒါလုံးဝမေးလျော့တဲ့ပုဂ္ဂိုလ်ပဲအဲ့ဒါလို့လုံးဝနေလျော့နေတဲ့ပုဂ္ဂိုလ်ဟာပမတ္တသသနာမစတ္တရောအပါယတကခေဟတရိတာလို့ဆိုတဲ့အတိုင်းသူ့ရဲ့အလားအလာဟာသူသွားရမယ့်နေရာဟာအပယ်လေးပုံသာဖြစ်တော့မှာပဲဒါကြောင့်မို့လို့ဒီပမတ္တဆိုတဲ့မေးလျော့သူအခြေခံအဆင့်ဟာအဆိုးဆုံးအဆင့်ပဲလို့ဒီလိုပြောရမှာဖြစ်တယ်ကဲနောက်တီးတဲ့အဆင့်မြင့်လာတဲ့အခါကျတော့ကြည့်ဒုစရိုက်တွေနဲ့တော့အသက်မမွေးဘူးကုသိုလ်ကောင်းမှုယမယံခါလုပ်တယ်နော်ကုသိုလ်ကိုယမယံခါတတိရတယ်လုပ်တဲ့အခါလုပ်တယ်မလုပ်တဲ့အခါမလုပ်ဘူးပေါ့အဲ့ဒါလိုနေတဲ့ပုဂ္ဂိုလ်မျိုးကလည်းရှိသေးတယ်အဲ့ဒါလိုနေတဲ့ပုဂ္ဂိုလ်မျိုးဟာတာမန်အားဖြင့်ဒါနကုသိုလ်လေးသာလုပ်တယ်သီလဆိုတာမဆောက်တည်ဘူးဒါနကုသိုလ်လေးတော့ယမယံခါလုပ်တယ်ဆိုတဲ့ပုဂ္ဂိုလ်အထက်သီလရှုထောင့်ကနေကြည့်မယ်ဆိုရင်သူ့ကိုမေးလျော့သူလို့ပဲခေါ်သေးတယ်ခုနကဒုစရိုက်တွေလှုပ်တဲ့လူကနေစာပြီးကြည့်မယ်ဆိုရင်သူ့ကိုမမေ့မလျော့သူလို့ပြောလို့ရတယ်သို့တော့သူဟာသီလကိုမဖြည့်ကျင့်သည့်အတွက်ကြောင့်သူ့ကိုမေ့လျော့သူလို့ပြောလို့ရဘာဖြစ်လို့တော့ဆိုရင်သူဟာကိုချင်းသီလပြည့်စုံဖို့ရအတွက်မေ့ထားတဲ့ပုဂ္ဂိုလ်ဖြစ်လို့သူ့ကိုမေ့လျော့သူပဲအဲ့တော့ဒါနကောင်းမှုလေးတော့သူရှိတယ်သီလမရှိဘူးသီလမရှိသည့်အတွက်ကြောင့်သူ့ဘဝဟာဒါနကောင်းမှုကအကျိုးပေးတဲ့အခါချမ်းသာဒုက္ခရနိုင်တော့လည်းပဲသီလမပြည့်စုံသည့်အတွက်ကြောင့်ဒါနကောင်းမှုရဲ့အကျိုးကျေးဇူးကိုသူပြည့်ပြည့်ဝဝခံစားရမှာမဟုတ်ဘူးလို့ဒီလိုပြောနိုင်ကဲဘယ်လိုမခံစားရတာတုံးလို့ဆိုစဉ်းစားကြည့်လေဒါနကောင်းမှုလုပ်သည့်အတွက်ကြောင့်လူဘဝမှာလူလာဖြစ်တဲ့အခါမှာပစ္စည်းဥစ္စာကြွယ်ဝချမ်းသာသို့တော့သီလနဲ့မပြည့်စုံခဲ့သည့်အတွက်ကြောင့်ရတဲ့ပစ္စည်းဥစ္စာလည်းခဏခဏပြတ်တယ်လူကလည်းကျမ်းမာရေးမကောင်းဘူးအသက်တူတယ်ယောဂများတယ်ဆိုဘယ်အချိန်သွားခံစားနော်သီလမလုံတဲ့ပုဂ္ဂိုလ်ရဲ့ရရှိလာတဲ့စိစိမ်ဥစ္စာဟာဘာမှအတိတ်ပဲမရှိတော့ဘူးတဲ့အဲကြောင့်မို့မြတ်စွာဘုရားကဒီသီလလုံမှလူတွေဟာကျမ်းမာမှုတို့ပစ္စည်းဥစ္စာခိုင်မာမှုတို့ဆိုတာဖြစ်တာပေါ့သ
သီလမလုံဘူးဆိုလို့ရှိရင်ဒါတွေမရအောင်မရသည့်အတွက်ကြောင့်သူ့ရဲ့ချမ်းသာကြွယ်ဝမှုဟာသူ့အတွက်အသုံးမဝင်တယ်လို့ဖြစ်တတ်တယ်ပေါ့ပစ္စည်းဥစ္စာတော့ပေါ်ပါရဲ့ယောဂတွေကထူပြောနေတယ်ငယ်ငယ်ရွယ်နဲ့သေတယ်အသက်တိုတယ်ဟောသီလမရှိဘူးဆိုဒါမှသက်ရှိတဲ့ပုဂ္ဂိုလ်တွေကြလူတွေကပြောတယ်နော်သီလကောင်းလိုက်တာသီလကောင်းလိုက်တာနဲ့ကြည့်ဒါကြောင့်မို့လို့တစ်ဖက်ကကြည့်မယ်ဆိုရင်ဒါနတော့လုပ်ဖို့ရသည့်အတွက်ကြောင့်သူ့ကိုမမေ့မလျော့သူလို့ပြောနိုင်တော့လဲသီလကိုမေ့ထားသည့်အတွက်ကြောင့်သူ့ကိုအထက်ကနေကြည့်ရင်တော့မေ့လျော့သူလို့ပဲပြောရအောင်မယ်အစင်းစင်ပြောသွားတဲ့သဘောဒါဖြင့်ကောင်းပြီဒါနလည်းလုပ်တယ်သီလလည်းလုပ်တယ်နှစ်ခုစလုံးကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုတွေလုပ်သည့်အတွက်ကြောင့်အခြေခံအားဖြင့်သူကမမေ့မလျော့သူလို့ခေါ်နိုင်တော်လဲပဲဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုကိုလုံးဝမလုပ်ဖဲနေသည့်အတွက်ကြောင့်သူ့ကိုမေ့လျော့သူလို့တစ်ခါခေါ်ပြန်တယ်အဲ့တော့မေ့လျော့သူလို့အခေါ်ခံရမဲ့အတိုင်းအတာတွေကဘယ်ထိအောင်သွားနိုင်တော့ဆိုလို့ရှိရင်ယဟန္တာဖြစ်သည့်အထိပဲယဟန္တာဖြစ်သွားမှမေ့လျော့သူအဖြစ်ကလွတ်မယ်တဲ့ယဟန္တာမဖြစ်သေးသမျှတော့မကြိုးစားဘူးဆိုရင်မေ့လျော့သူပဲရောက်ဒီလိုဆိုလိုတာဒါကြောင့်မို့မြတ်စွာဘုရားကဒီယဟန်တော်တွေဆိုလို့ရှိရင်သောတာပန်ဖြစ်ပြီးရင်တဂရဂံဖြစ်အောင်တဂရဂံဖြစ်ပြီးရင်အနာဂံဖြစ်အောင်အနာဂံဖြစ်ပြီးရင်ယဟန္တာဖြစ်အောင်ကြိုးစားမကြိုးစားဘူးဆိုလို့ရှိရင်မေ့လျော့သူလို့သတ်မှတ်တယ်အဲ့တော့အပ္ပမဒလို့ဆိုတဲ့တရားရဲ့ပြည့်ပြည့်စုံစုံဟာဘယ်ကြမှာပြည့်ပြည့်စုံလုံးဆိုရင်ကိလေသာတွေအလုံးကုန်သွားတဲ့ယဟန္တာဖြစ်တဲ့အခါကျတော့မှအပ္ပမဒရဲ့ဘဝပြည့်စုံတယ်လို့ဒီလိုဆိုလို့တယ်နော်အဲ့ဒါကြောင့်မို့မမေ့မလျော့သူဆိုတာဟာယဟန္တာဖြစ်မှဒီနာမည်အပြည့်အဝရနိုင်တယ်။ကြံတဲ့အချိန်ကျတော့ရှုထောင့်တစ်ခုဒီ aspect ပေါ့လေရှုထောင့်တစ်ခုအနေနဲ့ကသာလေသူကမမေ့မလျော့သူလို့ခေါ်လို့ရတယ်။သို့မဟုတ်ရင်တော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မေ့လျော့သူလို့ဒီလိုပြောရ။ဥပမာမဲ့သောတာပန်ဖြစ်တယ်။သောတာပန်ဖြစ်ပြီးတဲ့နောက်မှာတရားဓမ္မကိုနှလုံးမသွင်းမဲ့နဲ့နေရင်မြတ်စွာဘုရားကမေ့လျော့သူလို့ပဲခေါ်ပြန်တယ်။တဂရဂံဖြစ်တယ်အနာဂံဖြစ်ဖို့မကြိုးစားဘူးဆိုရင်မေ့လျော့သူလို့ပဲခေါ်တယ်။ယဟန်အနာဂံဖြစ်ပြီးတော့ယဟန္တာဖြစ်အောင်မကြိုးစားသေးဘူးတရားမထုတ်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်လည်းမေ့လျော့သူလို့ပဲခေါ်တယ်။ဒီလိုအစစ်နဲ့ခေါ်သွားတယ်။အဲ့ဒါဟာသုတ်တန်တစ်ခုအရာဘုန်းကြီးတို့တွေစဉ်းစားကြည့်။မြတ်စွာဘုရားဒီကပိလုနေပြည်တော်နေကြောရအောင်အကြောင်းမှာသတင်းသုံးနေတဲ့အချိန်မှာနန္ဒီယဆိုတဲ့တာဂေဝေမင်းတယောက်ရှိတယ်သူတို့ကတရားဘက်ကနေစိတ်ဝင်စားကြတယ်နန္ဒီယတို့မဟာနာမတို့ဂေါရတို့ဆိုတာမြတ်စွာဘုရားလက်ထက်ကဒီဘုရားကျောင်းတော်လာပြီးတော့မိခွန်းနေမေးကြတယ်တရားနာကြတယ်ဆိုတဲ့ပုဂ္ဂိုလ်တွေထဲမှာပါတယ်ပေါ့နော်အဲ့ဒီထဲမှာနန္ဒီယဆိုတဲ့တာဂေဝေမင်းကမြတ်စွာဘုရားကိုတနေ့ကျတော့လျှောက်တယ်သူလျှောက်တာကသောတာပန်အခြေခံအနေနဲ့သူလျှောက်တယ်အဲ့တော့သောတာပန်ဆိုတာလေးကိုနည်းနည်းရှင်းပြီးတော့ပြောကြည့်အောင်သောတာပန္နဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်အခုခေတ်မှာသောတာပန်နဲ့တော်တော်ပြောကြတယ်ပေါ့အဲ့တော့သောတာပန်ဆိုတာဘယ်လိုပုဂ္ဂိုလ်သောတာပန်ခေါ်တာလဲသောတာပန္နဆိုတဲ့အဓိပ္ပာယ်ကသောတာအာပန္နလို့ပြောပြစကားလုံးဆိုတာအမြဲတမ်းတိတိကျကျဖော်ပြထားတာသောတာဆိုတာဘာကိုပြောတာလဲလို့ဆိုရင်မဂ္ဂင်၈ပါးကိုသောတာလို့ပြောတယ်သောတာဆိုတာဒီနေရာမှာနားကိုပြောတာလည်းမဟုတ်ဘူးသောတာဆိုတဲ့ပါဠိစကားကနားကိုဟောတာရှိတယ်ရေစည်းကြောင်းကိုဟောတာရှိတယ်စကားလုံးကအဓိပ္ပာယ်နှစ်ခုဖော်တယ်ပေါ့နားရဲ့ရေစည်းကြောင်းရဲ့ဒါမို့ဟိုသတင်းကြေညာတဲ့အခါကျတော့နာသောတာဆင်ញပါဆိုတာအဲ့ဒါနာကိုပြောတာနော်သောတာရှင်နေဆိုတာနာကိုပြောတာရေစည်းကြောင်းကိုပြောတဲ့အခါကျတော့လည်းပဲသောတာလို့ပြောတယ်အဲ့တော့ဒီနေရာမှာသောတာဟာရေစည်းကြောင်းကိုရည်ညွှန်းတယ်ရေစည်းကြောင်းဆိုတာတင်စားထားတဲ့စကားတစ်ခုပဲမဂ္ဂင်၈ပါးကိုရေစည်းကြောင်းလို့တင်စားလိုက်တာအဲ့တော့သောတာပန္နဆိုတာသောတာဆိုတဲ့မဂ္ဂင်ရေစည်းကြောင်းတွေကိုပထမဆုံးအနေနဲ့ပန္နရောက်သွားသူလို့ဒီလိုအဓိပ္ပာယ်ရတယ်
အဲ့တော့သောတာပန်လို့ခေါ်တာဟာနိဗ္ဗာန်ရည်စည်းကြောင်းနဲ့မဂ္ဂင်၈ပါးတည်းဟူသောနိဗ္ဗာန်လမ်းကြောင်းတွေကိုပထမဆုံးဝင်ရောက်မိသူလို့ဒီလိုအဓိပ္ပာယ်ရတယ်ဒီလိုဆိုလိုတာနော်ဒါမို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ Sri Intara လို့ပြန် Sri ဆိုတာရည်စည်းကြောင်းပဲတချို့ကတော့ Sri Winna လို့ပြန်တာလည်းရှိတယ်ဒါပါဠိနဲ့ကိုက်အောင်ပြန်မယ်ဆိုရင် Sri Intara ပထမဆုံးနိဗ္ဗာန်လမ်းကြောင်းနဲ့ရောက်သွားတာလမ်းကြောင်းနဲ့ဝင်သွားပြီလိုင်းပေါ်တက်သွားပြီလို့ဒီလိုပြောလို့ရတယ်ဘယ်လိုင်းတုံးဆိုနိဗ္ဗာန်သွားတဲ့လိုင်းနိဗ္ဗာန်သွားတဲ့လိုင်းဆိုတာမဂ္ဂင်၈ပါးအဲ့တော့မဂ္ဂင်၈ပါးဟာဝိပဿနာကျင့်တဲ့အဆင့်နဲ့မကဘူးသူကဝိပဿနာတဲ့အဆင့်မြင့်တဲ့မဂ္ဂလို့ဆိုတဲ့ဒီ unity တစ်ခုပေါ့မဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့စွမ်းအားပြည့်တဲ့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုဒီ၈ခုဟာစုစည်းလိုက်တဲ့အခါကျတော့စွမ်းအားတွေပြည့်သွားတယ်အဲ့ဒီစွမ်းအားပြည့်သွားတဲ့ဒီ၈ခုကိုပဲမက္ခလို့ခေါ်လိုက်တာအဲ့ဒီမက္ခဆိုတဲ့လမ်းကြောင်းတွေကိုပထမဆုံးရောက်ရှိလာတဲ့ပုဂ္ဂိုလ်ကိုသောတာပန်လို့ဒီလိုပြောတာနော်သောတာပန်ဖြစ်တယ်ဆိုတာမဂ္ဂင်၈ပါးလမ်းကြောင်းပေါ်မှာပထမဆုံးဝင်မိသွားတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုတာဒါဖြင့်အဲ့ဒီသောတာပန်ဖြစ်ဖို့အတွက်ကဘာတွေလိုအပ်တော့လို့မေးလို့ရှိရင်သူကအကြောင်းတရား၄မျိုးသောတာပန်ဖြစ်ဖို့အကြောင်းတရား၄မျိုးရှိတယ်အကြောင်းတရား၄မျိုးကဘာလဲလို့ဆိုရင်နံပါတ်၁ကတပ္ပုရိတတန်တေဝသူတော်ကောင်းနဲ့ပေါင်းသင်းမှုနောက်တတ္တမတဝနာသူတော်ကောင်းတရားကိုကြားနာမှုဒါအပြင်ဘက်ကအကြောင်း၂ခုနောက်အတွင်းအကြောင်း၂ခုကဘာတော့ဆိုရင်ယောနိသောမနတိကာရမှန်မှန်ကန်ကန်နှလုံးသွင်းဆင်ခြင်တတ်မှုဓမ္မနုဓမ္မပฏิပတ်တိလောကုတ္တရာတရားနဲ့လျော်တဲ့အကျင့်တရားကိုကျင့်ကြံကြိုးကိုအထောက်မှုလို့ဒါကအတွင်းပိုင်းကအကြောင်း၂ခုအလုံးပေါင်းလိုက်တော့အကြောင်း၄ခုရှိတယ်ကြည့်အဲ့ဒီနေရာမှာရှင်သာရိပုတ္တရာသောတာပန်ဖြစ်တာကိုကြည့်ရှင်သာရိပုတ္တရာဟာရှင်အတ္တစီနဲ့တွေ့တာတပ္ပုရိတတန်တေဝရှင်အတ္တစီကယေဓမာဟိတုပ္ပဘဝဆိုတဲ့တရားကိုဟောလိုက်တဲ့အခါတတ္ထမတဝနာဒီနှစ်ခုရှိတယ်သူ့ရဲ့ရှင်သာရိပုတ္တရာရဲ့ပင်ကိုယ်မှာရှိနေတဲ့ယောနိသောမနတိကာရတရားနာနေတဲ့အချိန်မှာ apply လုပ်တာဒါကျင့်တာပဲပေါ့ကျင့်တယ်ဆိုတာဟာအချိန်ကြာကြီးကျင့်ရတာလူတယောက်နဲ့တယောက်ဒါကမတူဘူးเนาะတယောက်နဲ့တယောက်မတူဘူးတရားနာရင်လည်းပဲခန္ဓာကိုအတိညာဏ်ကရောက်ရှိသွားပြီးတော့နှလုံးသွင်းဆင်ခြင်သွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့ဒါကြောင့်မလို့ရှင်သာရိပုတ္တရာတို့ကြတော့ခန္ဓာကိုရှင်သာရိရှင်အတ္တစီဟောနေတဲ့အချိန်လေးအတွင်းမှာပဲသူကဆင်ခြင်လိုက်လို့အတိညာဏ်တွေပွင့်သွားတာအဲ့ဒီအချိန်လေးဟာဒါကျင့်တဲ့အချိန်လေးပဲအတိုင်းတာတစ်ခုနဲ့တစ်ခုမတူဘူးလေလူတော်မှအပြင်မဲ့ကျင့်ကြတာပဲကြည့်အောင်တချို့ကတစ်လနဲ့တချို့ကတစ်ဖက်နဲ့သောတာပန်ဖြစ်တယ်တချို့ကတစ်လနဲ့မှသောတာပန်ဖြစ်တယ်တချို့ကတစ်နှစ်နဲ့မှဖြစ်တယ်ဟောတူနဲ့တူတာမှာတချို့ကတရားနာရင်လေးနဲ့ဖြစ်သွားဒီလိုမတူတာဟာတယောက်နဲ့တယောက် qualification မတူတာပေါ့အရေးချင်းချင်းမတူတာတော့ဘယ်ကိစ္စမှာပဲဖြစ်ဖြစ်လူဟာတူနဲ့တူရည်ချင်းချင်းဆိုတာတူတာမှမဟုတ်တာအေးကောင်းပြီအဲ့ဒီမှာအခုအကြောင်းတရား၄မျိုးပြည့်စုံပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသောတာပန်နာလို့ခေါ်တဲ့ဒီနိဗ္ဗာန်လမ်းကြောင်းထဲကိုရောက်ရှိသွားပြီပထမဆုံးရောက်ရှိအဲ့ဒါလိုရောက်ရှိသွားလိုက်တဲ့အချိန်မှာသူဟာဒိဋ္ဌိလို့ဆိုတဲ့မှားယွင်းနေတဲ့အမြင်တစ်ခုဟာလည်းပျောက်ကင်းသွားတယ်ဝိသိကိစ္စဟာဆိုတဲ့တရားဓမ္မအကျင့်တရားနဲ့ပတ်သက်ပြီးတော့လေတန်တရားကင်းစင်သွားတယ်ဒီနှစ်ခုဟာသူ့အဖို့မှာလုံးဝလွတ်ကင်းသွားတယ်ဆိုလိုတာကတရားနဲ့ပတ်သက်လာလို့ရှိရင်သူ့မှာတန်တရားဆိုတာလုံးဝမရှိဘူးဖရာတရားတန်ခါနဲ့ပတ်သက်လာရင်တန်တရားဆိုတာလုံးဝမရှိတော့ဘူးမှားယွင်းတဲ့အမြင်ဟာလည်းသူ့မှာလုံးဝမရှိတော့ဒါရင်လာလို့ဆိုမကဘူးသူ့မှာအပေချလောက်တဲ့လောဘဆိုတာလည်းမရှိတော့ဘူးအပေချလောက်တဲ့ဒေါသလည်းသူ့မှာမရှိတော့ဘူးဒေါသရှိသေးတော့လည်းအပေချလောက်အောင်မပြင်းထန်တော့ဘူးလို့ဆိုလို့တယ်ကျန်တဲ့ကိလေသာတွေဟာလည်းအများကြီးရောပါသွားပြီစိတ်ကောင်းနှလုံးကောင်းတွေအများကြီးဝင်သွားပြီသောတာပန်ဖြစ်သွားတယ်ဒီလိုဆိုလို့တယ်သောတာပန်ပုဂ္ဂိုလ်မှာဒီမာနရှိပေမဲ့လို့စော်ကားတဲ့မာနမျိုးသူ့မှာမရှိတော့
ပြီးတော့အိတ်တမစ္စရိယဆိုတော့သူတဏ္ဍာမှာမရှိတော့ဘာလို့လဲဆိုရင်တရားဓမ္မနဲ့ပတ်သက်ပြီးသူ့မှာမစ္စရိယဆိုတာမရှိဘူးသောတပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်မှာဘယ်လိုအတွေးတွေဝင်နှုံးလို့ဆိုလို့ရှိရင်ငါရတဲ့ငါသိတဲ့တရားမျိုးတလောကလုံးရှိတဲ့ပုဂ္ဂိုလ်တွေသိကြပါစေဆိုစိတ်ရှိတယ်ဒါသူ့ရဲ့ဆန္ဒဖြစ်တာနော်သောတပန်ဖြစ်သွားရင်အဲ့ဒီဆန္ဒအရင်ဖြစ်တယ်ငါသိတဲ့တရားဓုတရားမြတ်တွေတရားတွေအားလုံးသိကြပါစေဆိုပြီးတော့ဒီစိတ်ဆန္ဒဖြစ်တယ်တဲ့သူသိတဲ့တရားကိုသူများပြောဖို့ရကြတော့ရွှေအိုးကိုသူများပြဖို့ရဝန်လေးတယ်လို့ဝန်လေးတယ်တဲ့ဒါသောတပန်ပုဂ္ဂိုလ်ရဲ့အခြေအနေနှစ်ခုစာပေကျမ်းဂန်မှာဒီလိုရေးထားအဲ့တော့သောတပန်ဒီသောတပန်လို့လျှောက်ပြောနေရင်တော့ဒါတကယ်မရသေးတဲ့ပုဂ္ဂိုလ်ပဲဖြစ်နိုင်တာပေါ့နော်ရွှေအိုးမစစ်ရင်တော့ပြလို့ရတာပဲပေါ့ဘယ်သူမှမယူဘူးလေရွှေထုတော့ပြလို့ရမှာပေါ့ရွှေစစ်ဆိုရင်တော့ဘယ်သူမှမပြဘူးလို့ဆိုလို့အသောတပန်ဖြစ်သွားပြီဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာအဲ့ဒီနှစ်ခုရှိတယ်လူတိုင်းကိုသူအတိမျိုးသိစေခြင်းနဲ့သူသိတဲ့တရားကိုသူများထုတ်ဖော်ပြောဖို့ရကြတော့ကိုသိမ့်ထားတဲ့ရွှေအိုးကိုသူများပြဖို့ရဝန်လေးသလောက်ဝန်လေးတယ်ဒီလိုဆိုလို့တာနော်အဲ့ဒီလိုအချင်းရနှစ်ခုနဲ့ပြည့်စုံကဲသောတပန်ဖြစ်သွားတာကြတော့ဘယ်လိုအင်္ဂါရက်တွေနဲ့ပြည့်စုံသွားတော့ခုနကသောတပန်ဖြစ်ဖို့ရာအတွက်ကအကြောင်း၄မျိုးနဲ့သူကြိုးစားအထောက်လို့သောတပန်ဖြစ်သွားပြီနိဗ္ဗာန်လမ်းကြောင်းပေါ်သူရောက်သွားပြီပထမဆုံးအဲ့ဒီရောက်သွားတဲ့အခါမှာသူ့ရဲ့သောတပန်တွေရရှိတဲ့အင်္ဂါရက်၄ခုကဘာတော့ဆိုလို့ရှိရင်သူကဗုဒ္ဓေအဝိစ္စပတာဒမြတ်စွာဘုရားပေါ်မှာယုံကြည်တာခါတိုင်းယုံကြည်တာနဲ့မတူဘူးအသိဉာဏ်နဲ့ဂုံကိုနှစ်ကာယုံကြည်တာမျိုးဓမ္မေအဝိစ္စပတာရတရားပေါ်မှာယုံကြည်တာလည်းပဲအသိဉာဏ်နဲ့နှစ်ကာယုံကြည်တာတာမန်ယုံကြည်မှုမျိုးမဟုတ်တော့ဘူးတန်ခေအဝိစ္စပတာရအရိယတန်ဃာတွေပေါ်မှာယုံကြည်မှုကလည်းပဲအသိဉာဏ်နဲ့ယုံကြည်တာမျိုးဖြစ်သွားဆိုလိုတာကတရားတက်တက်မဟုတ်ဘူးသူကအသိဉာဏ်နဲ့တွဲဖက်ထားတဲ့တရားဖြစ်သွားပြီအသိဉာဏ်ပါသည့်အတွက်ကြောင့်သူဟာယုံကြည်ချက်ကိုဘယ်တော့မှမပြောင်းတော့ဒီလိုပြောတာနော်တမန်ယုံကြည်တယ်ဆိုရင်ယုံကြည်ချက်ကပြောင်းနိုင်သေးတယ်လေဒီပြင်လူတယောက်ကလာပြောသွားရင်သူယုံကြည်မှုကပြောင်းသွားနိုင်သေးတယ်သူကအဲ့ဒါလို့မဟုတ်ဆုံးဖြတ်ပြီးတော့ယုံကြည်တာနော်ဒါအမှန်ဘယ်သူပြောလို့မှမရတော့ဘုရားတရားတန်ခါနဲ့ပတ်သက်ပြီးတော့အဝိစ္စပတာဒဆိုတာတုံလှုပ်ရင်းရိုင်ခြင်းမရှိတဲ့အသိဉာဏ်ပါတဲ့တရားနဲ့ယုံကြည်တာတဲ့နောက်တစ်ခုကအရိယကန္တသီလလို့ဆိုရဲ၅ပါးသီလ၅ပါးသီလကိုအရိယပုဂ္ဂိုလ်တွေကအမြဲတမ်းမျက်မျက်နှိုးနှိုးထိမ့်သိမ့်ဆောက်ရှောက်လို့အရိယကန္တသီလလို့ခေါ်တယ်ဘယ်လောက်ထိအောင်မျက်နှိုးတုံဆိုရင်သိသည်ဖြစ်စေမသိသည်ဖြစ်စေအဲ့ဒီအရိယပုဂ္ဂိုလ်လေးဟာဆိုပါစို့သောတပန်ပုဂ္ဂိုလ်ဟာလူဘဝမှာဒီဘဝကသောတပန်ဖြစ်ပြီးနောက်ဘဝလူဖြစ်တယ်ဆိုပါစို့အဲ့ဒီလူဖြစ်လာတဲ့ဘဝမှာသူက၅ပါးသီလအလိုလိုလုံးလာတယ်သူများအသက်တတ်တယ်ဆိုတာသူ့မှာမရှိဘူးနော်သီလလို့သူသိသည်ဖြစ်စေမသိသည်ဖြစ်စေသူများအသက်တတ်ရမှာတိတ်ဝန်လေးတယ်မတတ်ဘူးသူများဥစ္စာခိုးဖို့ရအတွက်ဘယ်တော့မှမစင်စားဘူးနော်သူတော်ဘာသားများပြမမှုဆိုရင်စိတ်ထဲတော့မရှိဘူးလိန်ပြောဖို့ရဆိုတာလဲသူကစိတ်ထဲမှာမရှိဘူးအယက်သေးစားတောက်စားမှုဆိုတာလုံးဝအနတ်တော့မခံနိုင်ဘူးဒါသောတပန်ဖြစ်ထားတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါရက်တွေပဲပေါ့အဲ့ဒီအနေအထားမျိုးတွေကိုပြောင်းလဲသွားစေတယ်ဒါစိတ်ကပြောင်းသွားရင်ဒီအခြေအနေတွေအကုန်ပြောင်းတာပဲလေအဲ့တော့သောတပန်ဖြစ်သွားရင်ခရားပေါ်မှာနှစ်ကာယုံကြည်ခြင်းတရားပေါ်မှာနှစ်ကာယုံကြည်ခြင်းတန်ခါပေါ်မှာနှစ်ကာယုံကြည်ခြင်းနဲ့အရိယကန္တသီလနဲ့ပတ်သက်လာလို့ရှိရင်ဒီဘဝမပြောနဲ့ဘယ်ဘဝမှမချိုးဖောက်တော့ဘူးတဲ့သိသည်ဖြစ်စေမသိသည်ဖြစ်စေသူကအဲ့ဒါလောက်ထိအောင်မြဲသွားပြီလို့ဒီလိုပြောတယ်အဲ့ဒီ၄ချက်အဲ့တော့ခုနကနန္ဒီယဆိုတဲ့တာကဝေမင်းကမြတ်စွာဘုရားကိုလျှောက်တယ်အရှင်ဘုရားတဲ့အရိယတာဝကအရိယတာဝကဆိုတာဘုရားရဲ့တပည့်တာဝကတွေကိုအရိယတာဝကလို့ခေါ်တာအရှင်ဘုရားအရိယတာဝကဟာဒီသောတပန်နေပြည့်စုံတဲ့အင်္ဂါရပ်၄မျိုးလုံးဝမရှိဘူးဆိုတဲ့အရိယတာဝကကိုမိမိလျော်လျော်နေတဲ့အရိယတာဝကလို့ပြောရမလားတဲ့မြတ်စွာဘုရားကသူလျှောက်တာသူလျှောက်ပုံကနော်
သောတပန်ရဲ့အင်္ဂါ၄မျိုးနဲ့သောတပန်အင်္ဂါ၄မျိုးတစ်ခုမှမရှိတဲ့အရိယသာဝကဆိုလိုတာကဘုရားတပည့်ဖြစ်ပေမဲ့လို့ဒီအင်္ဂါဘုရားကိုနှစ်ကာကြည်ညိုခြင်းတရားကိုနှစ်ကာယုံကြည်ခြင်းတန်ခါကိုနှစ်ကာယုံကြည်ခြင်းနဲ့၅ပါးသီလကိုမြတ်လို့ခြင်းဆိုတဲ့ဒီသီလနဲ့ပြည့်စုံခြင်းဆိုတဲ့ဒီအင်္ဂါ၄မျိုးတစ်ခုမှမပြည့်ပဲနဲ့နေတဲ့ပုဂ္ဂိုလ်ကိုဒါအဲ့ဒီတစ်ခုမှမရှိတဲ့ပုဂ္ဂိုလ်ကိုမေ့လျော့တဲ့ပုဂ္ဂိုလ်လို့ခေါ်ရမှာလားလို့မြတ်စွာဘုရားကိုလျှောက်တယ်အဲ့လိုလျှောက်တော့မြတ်စွာဘုရားကဘယ်လိုဖြေတော့ဆိုရင်အဲ့ဒီ၄မျိုးနဲ့လုံးဝမပြည့်စုံတဲ့ပုဂ္ဂိုလ်ဟာအရိယာစရင်မဝင်တဲ့ပုထုဇဉ်မြတ်တာဖြစ်တယ်ဆိုပြီးတော့အဲ့ဒီပုထုဇဉ်ရဲ့မေ့လျော့မှုကိုမြတ်စွာဘုရားကမပြောဘူးအဲ့ဒါကပုထုဇဉ်မြတ်တာဖြစ်တယ်ငါဆိုလိုတာကမမေ့မလျော့သူဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့ဆိုလို့ရှိရင်သောတပန်အင်္ဂါရပ်တွေနဲ့ပြည့်ပါတယ်တဲ့လူတယောက်ဟာသောတပန်အင်္ဂါရပ်၄မျိုးနဲ့ပြည့်စုံတယ်ဖះကိုလည်းနှစ်ကာကြည်ညိုတယ်တရားကိုလည်းနှစ်ကာကြည်ညိုတယ်တန်ခါကိုလည်းနှစ်ကာကြည်ညိုတယ်အရိယကန္တသီလနဲ့လည်းပြည့်စုံသို့တော့သူဟာဖះကိုကြည်ညိုခြင်းဆိုတာလေးနဲ့တင်ခြေနှက်နေပြီးတော့တနေ့တာမှာလဲကမ္မထဘာဝနာနှလုံးသွင်းခြင်းမရှိဘူးတဲ့ညအခါမှာလည်းပဲနှလုံးသွင်းခြင်းမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကမေ့လျော့သူလို့ပြောတာနော်ဆိုလိုတာကသောတပန်ဖြစ်ပြီးရင်လည်းပဲတရားနှလုံးသွင်းရမယ်လို့ပြောတာမြတ်စွာဘုရားတချို့ကသောတပန်ဖြစ်ပြီးရင်ဘာမှလုပ်เสียမလိုဘူးလို့ထင်ကောင်းထင်တယ်အဲ့ဒါကြောင့်မလို့ရှင်သာရိပုတ္တရာကတခါတော့ကရှင်ဂုဋ္ဌိကရဲ့အမေးကိုဖြေတာဓမ္မရှင်သာရိပုတ္တရာကအမေးတစ်ခုဖြေတဲ့အခါမှာဟိုကမေးတယ်ရှင်ဘုရားတဲ့ပုရုဇဉ်ပုဂ္ဂိုလ်တုတ္တရှိတဲ့ပုရုဇဉ်ပုဂ္ဂိုလ်သို့မဟုတ်သီလရှိတဲ့ပုရုဇဉ်ပုဂ္ဂိုလ်ဟာဘာလို့ဟာအနိစ္စဒုက္ခအနတ္တလို့နှလုံးသွင်းရမယ်တဲ့ဒါဖြင့်သောတပန်ဖြစ်ရင်ရောဘာလို့အနိစ္စဒုက္ခအနတ္တနှလုံးသွင်းရမှာပဲတဲ့သက္ကရာကံဖြစ်ရင်ရောဆိုသက္ကရာကံဖြစ်လည်းအနိစ္စဒုက္ခအနတ္တနှလုံးသွင်းရမှာပဲတဲ့အနာဂံဖြစ်ရင်ရောအနာဂံဖြစ်ရင်လည်းအနိစ္စဒုက္ခအနတ္တနှလုံးသွင်းရမယ်ယန္နာဖြစ်ရင်ရောယန္နာဖြစ်ရင်လည်းအနိစ္စဒုက္ခအနတ္တနှလုံးသွင်းရမယ်လို့ဒီလိုဖြေခဲ့တာရှိတယ်အဲ့ဒီတော့မေးတဲ့ကိုတော့ရှင်ဘုရားယန္နာဆိုတာဘာမှလုပ်เสียမလိုတော့ဘူးမဟုတ်လားလို့ဆိုတော့အေးတဲ့ယန္နာပုဂ္ဂိုလ်လည်းအနိစ္စဒုက္ခအနတ္တဆိုတာနှလုံးသွင်းဆင်ញင်မှုမပြုဘူးဆိုလို့ရှိရင်သင်္ခါရတရားတွေနဲ့သူစိတ်ဟာငြိမ်းချမ်းမှုမရနိုင်ဘူးတဲ့ဒီလိုဆိုလိုတာเนาะအဲ့တော့သောတပန်ပုဂ္ဂိုလ်ဖြစ်ပါပြီတဲ့ဆိုပါစို့သောတပန်ပုဂ္ဂိုလ်ဖြစ်ပြီးတော့ဗုဒ္ဓေအဝိဇ္ဇပတာရလို့ဆိုတဲ့မြတ်စွာဘုရားပေါ်မှာကြည်ညိုမှုတရားတရားလေးနဲ့ကျင့်납ပြီးတော့နေတယ်တဲ့အဲ့ဒီလိုကျင့်납ပြီးတော့နေပြီးတော့ရှေ့ဆက်ပြီးတော့တရားမထုတ်ဘူးတဲ့နေ့အခါမှာဆိုလို့ရှိရင်လေကာမဂုဏ်အာယုန်တွေကလွတ်လပ်တဲ့တမာတိစွမ်းအားမျိုးသူမလုပ်ဘူးတဲ့နော်ညအခါမှာဆိုလဲဝိပဿနာကျင့်စဉ်နဲ့ဒီအာယုန်တွေကသိမ့်ချုပ်ပြီးတော့အာယုန်တစ်ခုတည်းပေါ်မှာနေတဲ့ဘာဝနာကျင့်စဉ်တစ်ခုမကျင့်ဆိုလိုတာကရီသောတပန်တော့ဖြစ်တယ်သောတပန်အင်္ဂါတွေနဲ့ပြည့်စုံတယ်အဲ့ဒါလေးနဲ့တင်ခြေနှက်ပြီးတော့နေ့လေသမထလုပ်ငန်းမလုပ်ဘူးညလည်းဝိပဿနာလုပ်ငန်းမလုပ်ဘူးဆိုလို့ရှိရင်တဲ့ဘာဖြစ်လဲလို့ဆိုလို့ရှိရင်အဲ့ဒါလို့မိမိလျော့ရော့ဒီသမထကျင့်စဉ်ဝိပဿနာကျင့်စဉ်မှာမကျင့်ဘူးဆိုရင်ဘာဖြစ်လဲလို့ဆိုရင်ပါမောဇ္ဇဆိုတဲ့တရားနဲ့ပတ်သက်တဲ့ဝမ်းမြောက်မှုသူ့မှာမဖြစ်ဘူးတဲ့ဟောဒါကကျင့်မှဖြစ်တာတမာတိဆိုတာဝင်စားမှဖြစ်တယ်သောတာပန်ဖြစ်သွားပြီမဲ့လို့နိဗ္ဗာန်ကိုအမြဲတမ်းကြီးမြင်နေတာမှမဟုတ်တာဟောယန္နာဖြစ်သွားရင်လည်းနိဗ္ဗာန်ကိုအမြဲတမ်းမြင်နေတာမဟုတ်ဘူးတမ္မာမဲယန္နာလည်းမျက်စိရှိတော့မြင်စရာတွေမြင်နေမှာပဲပေါ့အဲ့တော့ပါမောဇ္ဇဖြစ်ဖို့ဆိုတာကြတော့ဒီအကျင့်ကိုကျင့်ရဝန္တာမှုဆိုတာသူ့မှာမဖြစ်လာဘူးတဲ့ဝန္တာမှုမှမဖြစ်ဘူးဆိုရင်ပီတိဆိုတာသူ့အောင်ဖြစ်ဘူးတဲ့ပီတိမှမဖြစ်ဘူးဆိုလို့ရှိရင်ကိုယ်စိတ်ငြိမ်းချမ်းမှုပတ္တတိသူ့မှာမဖြစ်ဘူးတဲ့ပတ္တတိမဖြစ်ဘူးဆိုရင်သူဟာဒုက္ခနဲ့နေရတာပဲတဲ့ပတ္တတိဆိုတဲ့ငြိမ်းချမ်းမှုမရှိဘူးဆိုရင်သူ့ကိုယ်အနေထားဟာဆင်းရဲတဲ့အနေထားတစ်ခုပဲတဲ့အဲ့ဒီဆင်းရဲနေထားတဲ့ပုဂ္ဂိုလ်ဟာနော်
တမာရီမရှိတော့ဘူးတဲ့တမာရီမရတမာရီမရလို့ရှင်တရားဓမ္မတွေသူ့တဏ္ဍာမှာမပေါ်လာတော့ဘူးဒီလိုဆိုလိုတာနော်ဆိုတော့သောတာပန်ဖြစ်တယ်သောတာပန်ဖြစ်တမန်ကိစ္စတွေပဲရှောက်လုံးနေမယ်တမန်ကိစ္စတွေရှောက်လုံးနေရင်တမန်လူတွေနဲ့စကားပြောတမန်လူတွေနဲ့နေဟုတ်လားတမန်အာယုန်နေနဲ့ပဲဒီတိုင်းနေမယ်ဆိုလို့ရှင်ပါမောဇ္ဇဆိုတာမလာဘူးပိဋိဆိုတာမလာဘူးပတ္တရိဆိုတာမလာဘူးပတ္တရိမလာသည့်အတွက်ကြောင့်ဒုက္ခမလာဘူးဒုက္ခမလာသည့်အတွက်ကြောင့်တမာရိမလာဘူးတမာရိမလာသည့်အတွက်ကြောင့်နိဗ္ဗာန်ဆိုတဲ့တရားသူ့တဏ္ဍာမှာပေါ်မလာဘူးလို့ဒီလိုပြောတာနော်အဲ့ဒါလို့နိဗ္ဗာန်ဆိုတဲ့တရားမှာသူစိတ်ပေါ်မလာဘူးဆိုရင်သူ့ကိုမေ့လျော့သူလို့ပြောရမယ်တဲ့ဒီလိုဟောတာအဲ့ဒါကြောင့်မလို့တစ်ခါလာပြီးတော့ရှောက်ကြတယ်တချို့ဓမ္မကြီးတွေကသူသောတာပန်ဖြစ်နေတယ်လို့သူတို့ကိုယ့်ကိုယ်လည်းအထင်ရောက်ပုံရပါတယ်အဲ့တော့သောတာပန်ဖြစ်နေလို့ဖြစ်နေတယ်ဆိုတဲ့အထင်နဲ့သူတို့ကဘာပြောလဲလို့ဆိုရင်အဲ့တော့သောတာပန်ဖြစ်နေပြီဆိုရင်ဘာမှလုပ်เสียမလိုတော့တဲ့အနေအထားမျိုးတွေပြောကြတာပေါ့မဟုတ်ဘူးအကြံပေးရတယ်အဲ့တော့ကိုယ့်ကိုယ်သောတာပန်ဖြစ်တာမဖြစ်တာနေထားသောတာပန်ဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ့်ကိုသိသလားမသိဘူးလားလို့ဆိုသိတယ်ဘယ်လိုသိတာတော့ဆိုရင်သူ့စိတ်ထဲမှာဖြစ်တဲ့သူမက်ကိုဆင်ញင်နိုင်တယ်ဖို့ကိုဆင်ញင်နိုင်တယ်နိဗ္ဗာန်ကိုသူဆင်ញင်နိုင်တယ်သို့တော့ဘယ်ကိလေသာကိုပယ်တယ်ဘယ်ကိလေသာတွေမပယ်သေးဘူးဆိုတာတော့ဘောဓုတမရှိရင်မသိနိုင်ဘူးပေါ့အဲ့ဒါတော့ဒီလိုစာပေကျမ်းကမှလည်းဆိုထားတယ်ဆိုထားတော့အဲ့တော့သောတာပန်ဖြစ်တာမဖြစ်တာအတာထားကိုယ့်ဘာကိုလုံးဝမဲ့အလုပ်ကိုနေ့စဉ်လုပ်နေဖို့လိုအပ်တယ်လို့ဒီလိုပဲအကြံပေးရကိုလုံးဝမဲ့အလုပ်ကိုလုပ်တရားဆိုတာနေ့စဉ်နဲ့အမျှရှုမှတ်နေဖို့လိုအပ်တယ်ပေါ့အခုဒီသုတ္တံမှာကြည့်မြတ်စွာဘုရားသောတာပန်ဖြစ်ပြီးတမာတိလေးရပြီဆိုတာလေးနဲ့ခြေတတ်မနေနဲ့တဲ့ခြေတတ်မနေပဲနဲ့လှုပ်တဲ့လှုပ်ထိုက်တာကိုပုံမှန်ကြိုးစားပြီးတော့သမထကျင့်စဉ်ဝိပဿနာကျင့်စဉ်သမထဆိုတာလည်းကျင့်ရတာပဲဝိပဿနာဆိုတာလည်းကျင့်ရတာတချို့ကသမထဆိုတာကိုကြောက်စရာလို့ထင်တဲ့ပုဂ္ဂိုလ်ဟာရှိသေးတယ်မဟုတ်ဘူးသမထဆိုတာလည်းကျင့်ရတယ်သမထကျင့်ပြီးတော့ဝိပဿနာပဲကုတာဘုရားရှင်သာရိပုတ္တရာတို့ရှင်မမောက္ကလန်တို့ဘုရားယဟန္တာတွေဟာဇန်နေဝင်စားနေတယ်ဆိုတာသမထစွမ်းအားနဲ့သွားတာလေသမထကျင့်ပြီးတော့သမထစွမ်းအားနဲ့ဒိဋ္ဌဓမ္မဒုက္ခဝိဟာရချမ်းသာဒုက္ခခံစားကြအဲ့ဒါလို့မှမနေဘူးဆိုလို့ရှိရင်ကာမဂုဏ်အာယုန်တွေကတမ္မာအာယုန်တွေနဲ့စိတ်ဟာလောဘမဖြစ်ပေမဲ့ဒေါသမဖြစ်ပေမဲ့မောဟဆိုတဲ့ကိလေသာတွေမဖြစ်ပေမဲ့တမ္မာအာယုန်တွေထဲမှာနေတဲ့စိတ်ဟာငြိမ်းချမ်းတဲ့စိတ်မဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကဒီသုတ္တံမှာဒီသောတာပန်ဖြစ်ခဲ့အောင်တော့ဆိုလိုတာကသောတာပန်ဖြစ်အောင်မြတ်စွာဘုရားပေါ်မှာနှစ်ကာယုံကြည်မှုတရားပေါ်မှာနှစ်ကာယုံကြည်မှုသံဃာပေါ်မှာနှစ်ကာယုံကြည်မှုအရိယာသူတော်စင်တွေမျက်မျက်နှိုးနှိုးစောင့်တဲ့၅ပါးသီလနဲ့ပြည့်စုံမှုဆိုတာဒါလေးနဲ့တည်းကျင့်납ပြီးတော့သမထဝိပဿနာဘာဝနာလုပ်ငန်းတွေကိုနေ့ညမကျင့်မဲနေပြီဆိုလို့ရှိရင်တဲ့ဘာဖြစ်လဲအဲ့ဒီပုဂ္ဂိုလ်မှာပါမောဇ္ဇမဖြစ်ဘူးတဲ့ပါမောဇ္ဇမဖြစ်သည့်အတွက်ကြောင့်ပီတိဆိုတဲ့နှစ်သက်မှုမဖြစ်ဘူးပီတိမဖြစ်သည့်အတွက်ကြောင့်ဒုက္ခဆိုတာမဖြစ်ဘူးပီတိမဖြစ်သည့်အတွက်ကြောင့်ပတ္တတိဆိုတဲ့ငြိမ်းချမ်းမှုမဖြစ်ဘူးပတ္တတိငြိမ်းချမ်းမှုမဖြစ်သည့်အတွက်ကြောင့်သူ့ရဲ့အနေအထိုင်ဟာဆင်းရဲတဲ့အနေအထိုင်တစ်ခုဖြစ်တယ်ဆင်းရဲနေသည့်အတွက်ကြောင့်စိတ်ဟာတမာတိမရဘူးတမာတိမရသည့်အတွက်ကြောင့်မြတ်စွာဘုရားဟောကြားတဲ့တကယ်ကိုမွန်မြတ်လာတဲ့ဘောဓိပက္ခိယတရားတွေသူ့တဏ္ဍာမှာထင်ပေါ်လာခြင်းမရှိဘူးတဲ့အဲ့ဒါလို့တရားဓမ္မတွေသူ့တဏ္ဍာသူ့ဉာဏ်ထဲမှာထင်မလာခြင်းသာဟာမေ့လျော့တဲ့ပုဂ္ဂိုလ်ဖြစ်လို့ထင်မလာတာဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောအဲ့ဒါကြောင့်မလို့ဘုန်းကြီးတို့တွေဟာမေ့လျော့သူဆိုတဲ့နေရာမှာအဆင့်ဆင့်မှတ်သားကြရမှာဖြစ်တယ်တကယ်ကိုအခြေခံကမေ့လျော့သူဆိုတဲ့ပုဂ္ဂိုလ်ကြတော့အပင်ငရဲမှာဒုက္ခရောက်နိုင်တယ်ပေါ့အဲ့ဒီကနေပြီးတော့ဒီတဆင့်ပြီးတဆင့်ကုသိုလ်ကောင်းမှုတွေကိုတိုးတက်ပြီးတော့ကြိုးစားသွားမှလှုပ်တဲ့လှုပ်ထိုက်တဲ့ကုသိုလ်တွေဟာကုသိုလ်ဆိုတာဘယ်ကြမှာအဆုံးသတ်တယ်လဲဆိုရင်ရတ္တမက်ဆိုတဲ့ကုသိုလ်ရမှာအဆုံးသတ်တာဖြစ်တယ်အဲ့ဒီမရောက်ခင်ဘုန်းကြီးတို့တွေဟာအဲ့ဒီမရောက်ဖဲနဲ့ရပ်တန့်ပြီးတော့နေမယ်ဆိုရင်တော့မေ့လျော့သူဆိုတဲ့ပုဂ္ဂိုလ်စင်နဲ့ရောက်သွားမှာပဲပေါ့ဒါကြောင့်မို့မြတ်စွာဘုရားဆွလိုတဲ့
မမေ့မလျော့သူမေ့လျော့သူဆိုတဲ့ပုဂ္ဂိုလ်စည်ရင်းတွေကလွတ်အောင်မမေ့မလျော့သူဖြစ်အောင်ဘုန်းကြီးတို့တွေနေ့စဉ်နဲ့အမျှရထားတဲ့ကိုရနေတဲ့တာမန်ကုသိုလ်လေးနဲ့တင်ခြေနှက်မနေပဲနဲ့ရှေ့ဆက်ပြီးတော့ကုသိုလ်တွေတိုးတဲ့တိုးလာအောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ကိုစီသဘောကျပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဖုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗေတံပဝါယံတုဒုက္ခန္တကာမေတ္တာပုံနေတုသင်္ကမစုပေါင်းပုအပ်မေတ္တာတဟုရောင်မြူပါဝဲငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဗေတံကျွမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင့်မြတ်ဖြူစင်အေးကြည်လင်သည့်ရေစဉ်ပြည်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နုဝဲကြုံဖူးပွင့်ညအကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှက်သင်ပြန့်ပီတိတိဟုသောယနံတို့သည်ပဝါယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း